Namo Tassa Bhagavato Arahato Sama Sambuddhassa. Namo Tassa Bhagavato Arahato Sama Sambuddhassa. Namo Tassa Bhagavato Arahato Sama Sambuddhassa. Maniga, bila mana go, sakit asma bime. Zoom ko tahu na, sampai deh dua, nenek ketemu, jawab kono. Bila maniga, benada alo, nabila tu, aja mudi ni, yang bido, bila mana go, sa tengah kono, sa so. Ini misalnya, tahu ye, lila, natal. Nasi, nasi soro. Ubi jema nene, ubi jema nene. Lalu biar macam mana gua sampai bido, pucara mesuro, gua sedang mabono, inya ligu, agak sejak awal yang mesti sih I susi mubono, that concentrate on bukan sero, I don't jemare. Bagi dulu sero, bila tena kama, ayonga, yang ini suye, nam lema, nam lema cuma surah bono. Ada sini, abi cuma surah ni bono. Usul abi cuma ye level dia ni. This video is a long video. Now we are going to go to the pure Amishibare. Abi Jama, Abi Surana, La Londa, Piro, Tu Chana, Damaga, the Bawa. A bit of Mama, Saran Kushibare, a bee, Jamai, a biga, Balone, Chugare, Jamaga, Sabawa, Bano, Tujara, the Bawa, a bit of Malu, Pole, Hobby, Banchilo, the bit of Malpuma, Piaran the video, Balone, Tujara, Jora, the ball, that's a teaching man, Piamo, the Chema, no. Tiada tong Shibare, J, Ne, Do, B, Jama, Subido, tong Shibare, Omerama, J, Windiga, Jahan Renaissance, Jahan Sikam, no? Jahan Sikam. Outanga, she's sing. Outanga, she's sing. A bit mala, Jane, Zen Soyo, Omushide. We need to get a whole kama, Jahan Sude, Namene, all a pidebe, Ogo, the Udiago, you are a pide, Pida Southern, Outanga, kissing or all a pidebe. Ogo, the Udiao Name Pare, Ugoma Soa, Vita Car, another window, no, through Name Pare, Tame Vilmajaro, Jinsim Hora Pideway, Ogo, Loma, Yiram Ogo, Mount Yu, Mome, Mommy Sadi, Loma, Yiru, Ta, Tucha, De, Down, no? Tucha. Blue Tucha, the J, Winnigo, Yashan, Porta Chema. But do you listen? Jehan, Tamle Buddha, UA, Sura, Sola Dachan Bono, Ogo, you hold it, Pira Navani, Totem, Totem did a job or did a kissing, what I did Ogo, you hold a molo, Ogla, Dachan. A bit of my Ogo, Yamaba,
chính gì ra chú cha trẻ của nó bây giờ tao để chạy gì thì bố để thì bố thế đó khi em là student đấy nhưng mà cái nào bảo sẽ đó lý đồng chỉ nhưng mà cái nào sẽ đó lý đồng của nó ấy sẽ đó lý đồng mà lý chế mà nhưng mà cái nào bảo sẽ đó này không chỉ sẽ đó là không bây giờ tốt ra là mà người ta được không người ta được không người ta được không bây giờ tốt ra là mà người ta được không tại vì mẹ biết mà ra rồi lý tông này lý tông được không bao nhiêu sẽ tông này lý tông đó là gì chuyện này ta luôn đã bây giờ họ này cho nó chú cha là gì ô cô điều cô giờ là mà họ bảo cô tại vì đó alo bây giờ tại mấy em alo này bắt đầu bây giờ chính sinh hoạt đó họ cho là bây giờ bây giờ mà đi chú cha đấy bây giờ để mà cái nào sẽ tăng bây giờ khi để thêm mà vì lý cả là tăng được chăng tốt đẹp là tăng được chăng bây giờ mà cho đó liên tăng được chăng rồi cái gì chuyện này chỉ biết là vậy ta nói để Allah đã bây giờ mà cô ta nói để chú cha đấy đó là vì lý cả bảo cho nên là gì tất nhiên của việc này vì lý chỉ tông này gì hết cả tất nhiên mới xin nhé tất nhiên cái này bố điều là việc này cũng ra bố bây giờ biết cái đó là tất nhiên cái nói cái cái bố cái này tại sao bố mình vì cái này được quên Allah mà tất nhiên mới xin bên này được nhiều tất nhiên nó đã là cái này cái đấy tốt hơn rồi tất cả bên này tất cả bọn nó giàu chỉ một giàu với ta phá giàu nhà cha lại vì số này như thế cái gì cha là với ta là điều này cho đấy bây giờ ra đi lại con này thì con trên bao giờ lại xí đấy thì con trên tay con trên dưới con trên sau bên con trên bọn nó thì nó con trên đi xí ra cái đấy lưu đi cả tập cha ta bảo là bắt đầu biết chân đi biết mà giờ là bắt đầu thân biết nhà biết thân biết nhà rồi là mà con rồi trong chút tí chết giờ mà tôi rồi đây ya đó là tất cả đi con rồi trong chút mình chịu cũng chạy ta vậy chị bây giờ ta đi cả chạy đi lối xa đi nè biết nhà cho nó hậu con đấy mà con bú lúc đi ông chú ra là biết nhà thế là biết mà ở bên này bố điều gì thế chú cha mua khán giả này và cái lúc đấy chiến sinh số đấy bộ đi à là tụi mình này tụi về lại làm này ha xí bây giờ xong chuyện này là xí thì lúc này là xong chuyện này bố đi làm ra làm này thì lại là nó thì mình cái nào bảo lý do này xong này bắt đầu đi nhà ai à ta nói để bố đi à chỉ làm mà bố đó là bây giờ mà vậy ta nói bố chú cha mua điều gì vì đã xây dựng được cái bí mật để nó mà có nó bí mật thế này mà bí mật bên trên suy được đấy thì bí mật bên trên thế mà về địa của thế mà lấy xuống lại thì bộ đồ đi bí mật là chỉ mà thế cái gì nên we bring so Jadu Kata. Bây giờ Lê Bogla Pinya Ma Kata Wo Chu Chao Yamai Hong Patang so bây giờ mà còn cái gì đấy chết giờ mình đi nghỉ nè người bé tôi đã lúc ra Lê Bogla Pinya Ma Kata Wo Chao Yamai Hong Patang so bây giờ mà còn cái gì đấy ấy bây giờ mà còn cái mà dia bị có khó lên mà dia chẳng để suy nghĩ đấy rồi thế say nè say today
Tông Dô Lý Nấy Bàn Ngã Bí nhé Sùi đó Chạy ngã chế của ô đề Đó là bố la bí nhé rồi là bí nhé Ô bí cái gì Xin chào Xây sùi là ai dùng được để bố đề Đại yế bà ta bia na bố nóအဲ့ဒါကိုစလို့တိုက်ရိုက်ဘာသာဉာဏ်လေးကိုစလို့နားလည်တဲ့အတိုင်းစဉ်းစားကြည့်ရအောင်အာရုံယူလေးဆိုတာပြောလဲဆိုရင်စလို့မျက်စိရှိရင်ပါဖြစ်နေတယ်ဆိုတော့မြင်ခြင်းစိတ်တွေပေါ့မျက်စိကိုမိတဲ့ခြင်းဆိုတာအိတ်တဲ့ခြင်းပဲရှိတာတချို့ဆိုရင်လေအိတ်တဲ့တာပြောတာမျက်စိပွင့်ပြီးအိတ်တဲ့လူတွေရှိသေးတာဟိုအဲ့ဆိုရင်မျက်စိရှိနေတဲ့လူတွေဘလောက်ပဲမိတ်ထားတဲ့မြင်ခြင်းစိတ်ကပေါ်နေတယ်တဲ့အဲ့ဒါအာရုံကိုညှော်နေတာပေါ့နော်ပြီးတော့နားရှိတော့ကြားခြင်းနဲ့နှာခေါင်းရှိတော့အနံ့ရခြင်းနဲ့ပါးစပ်ရှိတော့စားခြင်းနဲ့ပြောခြင်းနဲ့လက်ရှိတော့လှုပ်ခြင်းနဲ့ပြီးတော့ခန္ဓာကိုယ်ရှိတော့ခြေထောက်ရှိတော့သွားခြင်းနဲ့ခန္ဓာကိုယ်ရှိတော့နားခြင်းနဲ့ပေါ့နော်အဲ့ဒါချင်းနာကြီးပဲဒါပေမဲ့မျက်စိရှိတော့မြင်ရမှန်ပေမဲ့ဒီလိုမြင်အောင်လုပ်တဲ့အရာရှိတယ်အဲ့ဆိုရင်မြင်ခြင်းတာကိုမြင်အောင်လုပ်ခဲ့ပြတာကစေတသိက်ဆိုတာကတဲ့စိတ်ကိုချဲလေတဲ့ဘောစိတ်ကိုချစ်နေတဲ့သဘောဆိုလိုတာကဦးဇင်းတို့မျက်စိနဲ့ပတ်သက်တဲ့မြင်စိတ်ပေါ့နော်မြင်ခြင်းရင်မြင်ခွင့်ရအောင်လုပ်ပြီးတယ်အဲ့ဒါဘာလဲလို့ဆိုရင် question တွန်းတာနဲ့တူတယ်ဥပမာဆိုပါစို့ဗျာဦးဇင်းတို့ကိုစာသင်နေတယ်ပေါ့နော်ကိုလမ်းလျှောက်မယ်ဆိုတာနဲ့လမ်းလျှောက်ခြင်းလို့လျှောက်တာမဟုတ်ဘူးစိတ်ထဲမှာလျှောက်ခြင်းတွေပေါ်လိုက်တာနဲ့ဘာဖြစ်လို့ဆိုတော့တွန်းကန်အားတစ်ခုပေါ်လာတယ်အဲ့တွန်းကန်အားကိုဘာလို့လဲစစ်တဲ့တွန်းကန်ပြီဆိုတာဆိုရက်နေလို့မရတော့ဘူးရက်တဲ့အရာကဘာဖြစ်လဲရွေ့သွားတာဘာလို့လဲရုပ်လို့ခေါ်တယ်ရုပ်ကိုကျတော့ဟောက်ပြန်တယ်လို့ဦးဇင်းတို့နားလည်ကြတယ်ပေါ့နော်ဟောက်ပြန်တယ်ပေါ့ဟောက်ပြန်တယ်ဆိုတာကိုနားကျင်တယ်ကြက်တယ်ပဲထင်တာမဟုတ်ဘူးတွန်းကန်လိုက်တာနဲ့အရင်နေရာမှာမရှိပဲတခြားနေရာပြောင်းသွားတာဟောက်ပြန်တာပဲနာတာတဲ့ဘက်ကိုဟောက်ပြန်တယ်လို့ပြောတာမဟုတ်ဘူးလူတော်များနာလာကိုပဲဟောက်ပြန်တယ်ပြောတာမှန်တယ်နာလာလည်းဟောက်ပြန်တယ်အစကမနာဘူးလေအခုနာလာတယ်ဒါကိုလည်းဟောက်ပြန်တယ်လို့ပြောတယ်အခုရက်နေတယ်ရက်တာမဟုတ်ဘဲနဲ့သွားတယ်အဲ့ဒါလည်းဟောက်ပြန်တာပဲရက်တဲ့ဖြစ်မှသည်သွားတဲ့ဖြစ်ကိုပြောင်းသွားတော့ဘာလို့ဟောက်ပြန်လို့ခေါ်တာအဲဆိုရင်ဦးဇင်းတော်ကဒီရက်တာမဟုတ်ဘဲနဲ့သွားခြင်းတာကစိတ်သွားအောင်တွန်းတာကစိတ်တွေသွားပြီးတာပြောင်းလဲနေတာကရုပ်ပြန်ပြောပြမယ်ဆိုတော့အခုစာသင်တယ်ပေါ့နော်စာသင်တဲ့လူဆိုတော့စကားတွေအများကြီးရှိတယ်ဒါပေမဲ့အဘိဓမ္မာနဲ့ပတ်သက်တဲ့စကားကိုကျွန်တော်ပြောနေတာဒါဆိုရင်အဘိဓမ္မာနဲ့ပတ်သက်တဲ့စကားကိုပြောခြင်းတယ်ဆိုရင်စိတ်ပြောပြအောင်တွန်းတာကစိတ်တွေအတန်ထွက်လာတာကရုပ်တဲ့ဒါဆိုရင်စိတ်တွေရုပ်တော့ဦးဇင်းမှာရှိနေတယ်ပြီးတော့နိဗ္ဗာန်ကရုပ်နဲ့မရှိရင်နိဗ္ဗာန်ပါပဲတဲ့အဲကြောင့်နိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်တွေဘာမှတ်ရလဲဆိုရင်ရုပ်နဲ့မှတ်ရတယ်ဒါကရုပ်ဒါကနာဒါစိတ်ဒါစိတ်တွေဒါကရုပ်ဆက်ပြီးပေါ့နော်အဖြစ်လို့နိဗ္ဗာန်ကိုရောက်တာလဲဆိုတော့တဲ့တဏှာမရှိလို့ဒါဆိုရင်ဘလို့ဟာလဲဘောတဲ့တဏှာမရှိတာဘုရားတို့ရဲ့စိတ်တွေကထူတော့ထူးဆန်းနေကြမြင်ခြင်းနဲ့ပြီးတော့မဟုတ်ဘူးဗျာချက်တဲ့စိတ်ပေါ်လာတယ်ကောင်းလိုက်တာမြင်ပြီးတော့မဟုတ်ဘူးတဏှာလိုက်တာဒီတိုင်းပဲသွားခြင်းနဲ့လာခြင်းနဲ့သွားခြင်းသွားလိုက်ဒါပေမဲ့ကြိုက်တယ်လို့မပြောနိုင်ဘူးတော့သွားခြင်းလည်းပြောနေပြီသူတို့မြင်ခြင်းနဲ့စိတ်မှာပါနေတယ်တဏှာပါနေတယ်ကြားခြင်းနဲ့စိတ်မှာတဏှာပါနေတယ်ပြီးတော့ကိုယ်ရုပ်မှာလည်းတဏှာပါနေတယ်သူတို့ရုပ်ပြီးရှိတယ်လေလို့ဆိုတော့ဖောက်ပြနေတာပဲငယ်စဉ်ကာလကလေးအခုဆိုရင်အသက်ကြီးလာပြီအသက်ကြီးပြီဆိုရင်ကိုယ်တယ်ပေါ့နော်လူတွေပြောတာကိုယ်တဲ့ခန္ဓာကိုဘာလို့သုံးမှာတော့ကောင်းတဲ့ခန္ဓာကိုသုံးတော့ဒါဖောက်ပြနေပြီပဲဒါပေမဲ့ကိုယ်တဲ့ပုဂ္ဂိုလ်နဲ့ကိုယ်ဒါမှတ်ပေမဲ့လေအဖြစ်နေတယ်မသိရင်သေးဘူးဩတချို့လူတွေရှိမှလားအသက်90လောက်ညံတော်ပြီလေလို့ပြောကြတယ်လေအဲ့ဒီလိုပြောတဲ့လူကအသက်50လောက်အရွယ်မှာပြောလိုက်တယ်အသက်90ရောက်ပါပြီတဲ့နောက်ထပ်တစ်နေ့လောက်နေရလဲမစိုးပါဘူးလေတနေ့နေပြီးသူရက်လာမရဘူး85 80 90လည်းသူမရဘူးဒါပေမဲ့ဒုက္ခနာတော့တော့မရတော့ဘူးနော်ဒီကရွတ်တွားပြီးတော့လေသွားဆိုလည်းမရှိတော့ဘူးအစားဆိုလည်းကောင်းအောင်စားလို့မရတော့ဘူးဒီလိုချင်းတွေပိုင်ထားတာတော့မှဘယ်လိုဟောက်ပြန်တဲ့ရုပ်ကိုစောင့်ဖို့ကျုံးနေရတာလက်ဒီဆရာတော်ပြောတယ်မင်းတို့ကွာတဲ့
လူဘဝဆိုတာကမြေကိုပိုင်ထားတာတူတယ်ထိပဲချလွတ်တယ်အဲ့မှလည်းအမှန်ပဲပြဦးဇင်းတို့လက်တွေကကြီးကျိုးတတ်တယ်ခြေထောက်တွေကနားတတ်တယ်တာထိလွယ်တာပေါ့နော်အဲ့ဒါမကျိုးအောင်မနာအောင်မထိခတ်အောင်ဆိုတော့ဦးဇင်းတို့တတိနဲ့ရှောင်းတသွားတယ်ဖနက်ဆိုရင်စီရတာမကြတော့ဆိုရင်ခြေထောက်နာမှာဆိုလို့ပေါ့နော်ခြေထောက်နာမှာဆိုရင်မဖြစ်တယ်ဖနက်စီရတယ်ဟောတကယ်ဆိုရင်ခြေထောက်ရှိနေလို့နာတာလေတော့ခြေထောက်မရှိတဲ့ဘဝရဲ့ပိုင်ဆိုင်သွားတော့မစွန့်ကျင်မြန်ဘူးအဲ့ဒါရင်ဦးဇင်းတို့ဒီယုတ်ကြီးကိုတန်းတာတဲ့စိတ်ရှိပြီးတော့တဏှာတော့ဆိုရင်နာမှာလည်းတဏှာကက်လို့ယုံမှာလည်းတဏှာကက်လိုက်တဲ့လို့တဏှာမကက်အောင်မှမှန်တယ်ဆိုရင်ယုံတယ်ကိုဖန်ရတယ်ဒါကရုပ်ပဲဒါကနာလို့ဖန်ပြရတဲ့အခါမှာဘာလို့တဏှာကင်းမှမသိကင်းရတယ်အဲ့လိုတဏှာကင်းတဲ့ပုဂ္ဂိုလ်မှာမဖြစ်လို့ဆိုရင်ယုံနာမရှိတဲ့လို့နိဗ္ဗာန်ကိုရောက်တယ်တဲ့အဲ့ဒါနိဗ္ဗာန်ဆိုတဲ့စကားကိုပြောနိုင်တဲ့ပုဂ္ဂိုလ်ကယုံနဲ့မြင်တဲ့ပုဂ္ဂိုလ်ပဲပြောနိုင်တာဦးဇင်းတော်ကမြင်လို့ပြောတာတော့မဟုတ်ပါဘူးသင်ထားလို့ပြောနိုင်တာအဲ့လိုမြင်တဲ့ပုဂ္ဂိုလ်နဲ့သင်တဲ့ပုဂ္ဂိုလ်မတူသေးဘူးသင်တဲ့ပုဂ္ဂိုလ်ကပညာနဲ့မြင်တဲ့ပုဂ္ဂိုလ်ကပညာနဲ့မတူဘူးပညာနဲ့ပညာခြားစီဟောအခုဘိဓမ္မာသင်လိုက်တဲ့အတွက်ဘာအားကောင်းလဲဆိုရင်ပညာမှန်အားကောင်းလာတယ်ဒါအရုပ်ပဲဒါအနံပဲဟောတကယ်တရားထိုင်လိုက်တဲ့အခါမှာဘာအကျိုးရပြန်တယ်လဲဆိုတော့ဟောမြင်သွားတာဗျာဟောအဲ့ဒါကိုကြည့်မယ်စိတ်အာရုံကိုယူတတ်တဲ့သဘောဆိုတော့မျက်စိကမြင်နေတယ်နားကကြားကျင်တယ်ပေါ့နော်စိတ်ကမြင်အောင်လုပ်ပြီးတယ်ကြားအောင်လုပ်ပြီးတယ်ခန္ဓာကိုယ်သွားအောင်လုပ်ပြီးတယ်အစားနဲ့စားလုပ်ပြီးတယ်စကားနဲ့ပြောအောင်လုပ်ပြီးတယ်အဲ့ဒါစိတ်တွေဒါပေမဲ့ပြောအောင်လုပ်ပြီးဆိုရင်သူကစိတ်တွေဆိုတာမြင်ရတဲ့အရာမဟုတ်ဘူးမြင်ရတဲ့အရာမဟုတ်တဲ့အတွက်မြင်ရတဲ့အရာကိုကျွန်တော်ဖန်တီးပေးရအဲ့ဒါရုပ်ပဲအဲ့ဒါစကားပြောတယ်ဆိုတာအတန်ထွက်လာတယ်မြင်ရတာမဟုတ်ဘူးမယ်ကြားရတယ်ဒါလည်းရုပ်ပဲပြီးတော့မြင်ရတယ်မကြားရဘူးမြင်တယ်မကြားဘူးဒါလည်းရုပ်ဒါပေမဲ့သူကဖောက်ပြန်တော့ပြောင်းလဲနေတာလေအမြင်ကြည့်လေကိုပြောင်းလဲနေတာဖြစ်တဲ့တွေ့တဲ့သူ့ဘာဟောဖောက်ပြန်နေတဲ့ဟောနိဗ္ဗာန်ကျတော့တဏှာပြင်းတဲ့ဘောပြင်းရကြတော့နားမယ်ဟုတ်ပြီအဲ့ဆိုရင်သဘောတဘာဝလေးကိုနားလည်အောင်ကြိုးစားပါမယ်အခုဗိဓမာခုနှစ်ကျမ်းထဲမှာဘုရားရှင်ဟောထားတဲ့ဗိဓမာခုနှစ်ကျမ်းကိုကျွန်တော်သင်ပါကဗိဓမာ၅ပါးတေစေနှင်းစေတေသောယောလေးနိဗ္ဗာန်ငါပြည့်ညံဆိုပြီးတော့အချက်၅ချက်ရှိတယ်ဟုတ်ပြီရှင်ဗျာဒီ၅ချက်ပြီးတော့သိရတာ ਨੇ ဘာကြိုးရမှာမို့လို့လဲပေါ့နော်ဒီနေ့3 4ဒါကပရမတ်တဲ့ပြီးတော့ငါကပြည့်ညံတဲ့ကွာချက်ချက်လို့ကြည့်ရအောင်ပြည့်ညံကအမြဲတမ်းပြောင်းလဲနေတယ်ဆိုပါတော့ဗျာဦးဇင်းတို့ဝါကိုကြည့်ပြီးတော့စက်ကူလုပ်တယ်တဲ့ဟောစက်ကူမရှိတော့ပြန်ဖြစ်တယ်တဲ့တောင်းနေတာဝါဆိုတဲ့နာမည်ပြီးတော့စက်ကူဆိုတဲ့နာမည်ပြီးရင်တရားဆိုတဲ့နာမည်ဟောအိမ်မှာလည်းဒီတိုင်းပဲဒီဓမ္မတရားဆိုရင်ဆိုပါတော့ဥပမာသူကယောက်ျားယူလိုက်မယ်အိမ်မှာဆိုသူ့ကိုသူ့ရဲ့သားသမီးတွေကသူ့အမေလို့ခေါ်တာဟောရက်ွက်ရောက်တော့သူ့အမေလို့မခေါ်တော့သူ့တကယ်ချင်းကဆိုပါတော့သူ့နာမည်ကမဖြူစင်မဖြူမလေးစင်မလေးခေါ်မှာပဲဟောနာမည်ပြောင်းနေတာပြည့်ညက်ဆိုတာပြောင်းလဲမှုရှိတယ်တဲ့စိတ်စရတဲ့ရောက်နိဗ္ဗာန်ကိုပြောင်းလဲမှုမရှိဘူးတဲ့။ပြောင်းလဲမှုရှိတာကိုဓမ္မသဘောလို့ခေါ်တယ်။ဓမ္မသဘောဒီပြည့်ညက်ကပြောင်းလဲတဲ့အတွက်လောကသဘောတဲ့။အဲဆိုရင်လောကထဲမှာနေတဲ့ပုဂ္ဂိုလ်ဓမ္မကိုလည်းနားလည်ဖို့လိုတယ်လို့လောကအကြောင်းလည်းနားလည်ဖို့လိုတယ်။ဓမ္မကလူလည်းဆိုရင်တရားသမားတွေပေါ်လေလောကပါလဲစီဝါယသမားအဲ့ဒါဆိုတော့ဘိဓမ္မာတင်တဲ့လိုပဲပေါ့နော်လူတွေကိုနားလည်မှန်ပြီးနားလည်ပြီးတတ်လာစိတ်စိတ်ရုပ်နိဗ္ဗာန်နဲ့ပတ်သက်ပြီးနားလည်သွားရင်ဓမ္မကိုသိတဲ့လူဒါတရားသမားဆန်လာပြီးတော့အခုစီဝါယကြီးဝါယလူမှုရေးစသည်တွေလုပ်တဲ့ပုဂ္ဂိုလ်တွေကတော့ပညာဆိုတော့လောကသဘောလောကမှာနေတဲ့ပုဂ္ဂိုလ်ကစီဝါယလုပ်ဖို့လိုလာတယ်ဒါပေမဲ့ဒီရိတ်တာဝင်တဲ့ပုဂ္ဂိုလ်တွေတရားထိုင်တာများလာတဲ့ပုဂ္ဂိုလ်တွေကဓမ္မသဘောကိုနားလည်လာတဲ့ချိန်မှာလောကနဲ့ပတ်သက်ပြီးနားလည်ဖို့နဲ့ဒီခက်လာ။ဘာလို့လဲဆိုတော့မင်းတို့ကစိတ်ပွားရေးဆွတ်ရှာနေတယ်။မင်းတို့တရားပါလာလို့တရားတော့နှောက်ပါဘော။ဒါအမှပြောတယ်။ဒါပေမဲ့စီဝသမားကနောက်မဆုတ်ဘူးလေ။ဘာဖြစ်လို့လဲ။စီဝအောင်မြင်လေလေတရားနဲ့ပတ်သက်ပြီးလေးလာဖို့အားနည်းလေလေပဲ။အဲ့လိုအားနည်းတော့တရားသမားကဘာပြောဆိုတစ်ခါတွေ့ပြောနှစ်ခါတွေ့ပြောသုံးခါတွေ့ပြောဆိုတော့စီဝသမားနားမထောင်ဘူးလေ။နားမထောင်တော့ဘာဖြစ်လဲ။တရားသမားမ
没有讲的话，对白家没讲的哦，感激。怎么都不拿来的不管，老板都过来拿来不，那也是要自己的。所以说，谁谁的有，那边是来，专门过拿来的不过来，别人不对不，老板。而且我不是别人的不拿来不，老来我喏，怎么的不对的，老板的不，别人的不的对不，老来，怎么的不个，当然都没有。老板的不别人个，被收办我们都没有，我跟我说话说，快三岁了，哎呀，我这个，刚别人呗。पैसा तो सब को बेली पहले ये मतों ने पैसा भी दिया सुबह तो चंदा भी सूर्य ने मतों ने आशी $1 तो $1 भी सब को चिकन आ बेली और सब को सुबह में नमली देता था रे $1 पियो $5 $7 पियो $5 पियो $1 बोलो कभी ये तो मैं चले ओ ऐसी साइड में $1 $2 $9 ပြီးတော့ဒီဇိုင်းက$10လေဟောသူ့ရဲ့တန်ဖိုးနဲ့သူရှိတာပေါ့နော်အဲ့ဒီတန်ဖိုးကိုဓမ္မသဘောနဲ့တော့ကြည့်ပြီးတော့လေဒါတန်ဖိုးမရှိပါဘူးအကုန်လုံးရုပ်ပါလို့ပြောရင်တွားပြီဥစ္စာတစ်စက်တန်တဲ့ပစ္စည်းကိုတရားနဲ့ဝယ်လို့မရဘူးအဲ့တော့လောကရဲ့တန်ဖိုးပဲပညာရဲ့တန်ဖိုးပဲတရားတန်တဲ့ဟာကိုဥစ္စာ50နဲ့ဝယ်လို့မရဘူးလေဟော50တဲ့ကိုတရားပေးမှလည်းမဟုတ်ဘူးဒါလောကမှာနေတဲ့ပုဂ္ဂိုလ်ကဘာလို့ဆိုပညာတန်ဖိုးကိုသိဖို့ပညာဒီကြောင်းနေတာမှန်ပါတယ်ဘလောက်ပြောင်းလဲသူ့တန်ဖိုးနဲ့သူရှိတာမို့လို့လောကမှာစီဝါရှာတဲ့ပုဂ္ဂိုလ်လည်းပဲတရားရှာတဲ့ပုဂ္ဂိုလ်အပြည့်မြင်ဖို့လိုအပ်တယ်လို့စီဝါရှာတဲ့ပုဂ္ဂိုလ်ကလည်းတရားရှာတဲ့ပုဂ္ဂိုလ်အပြည့်မြင်လို့မရဘူးချို့ဆိုရှိသေးတယ်မလေးငယ်ရွယ်နဲ့တရားရှာနေတာတရားနောက်မှရှာလို့ရပါတယ်ကွာမင်းတို့ငယ်ရွယ်မှာစီဝါရှာကြပြီးပြောပြပပနေကြအမျိုးမျိုးပြောတတ်တယ်လေအော်အင်းလေးပြောတာရှိသေးတယ် enjoy yourself ပြောနေတဲ့မှာor like a short or what to doလို့ပြောနေစမ်းပါတဲ့မှန်ပါတယ်စီးပွားရေးကြီးပွားရေးလူမှုရေးအဲ့ဒါရေးနဲ့နေရင်ပြောနေရမယ်ဟောတရားနဲ့နေရင်ငြိမ်းနေရမယ်တဲ့အဲ့ဒါဘိဓမ္မာတင်တဲ့ပုဂ္ဂိုလ်ရောက်ပါငြိမ်းလာတယ်ပျော်လဲပျော်တတ်လာတယ်ဆိုလိုတာကတရားနဲ့လက်ခံတယ်လူတွေကိုလည်းလက်ခံတယ်ဒါပေမဲ့အခုဦးဇင်းတို့တွေးနေရတဲ့ပုဂ္ဂိုလ်တွေကြည့်လိုက်တရားသမားတွေကကြံတဲ့ပုဂ္ဂိုလ်လက်မခံချင်ဘူးဒီတိုင်းပဲစီဝါသမားလည်းတရားသမားလည်းမခံနိုင်ဘူးဘာဖြစ်လို့လဲတွေ့တာနဲ့တရားစကားပြောတွေ့တာနဲ့တရားစကားပြောမင်းအဲ့မှာဒီဘဝရောက်မှလည်းမဟုတ်ပဲလေကွာဘာဖြစ်လို့ငါတို့တရားပဲပြောကြားရင်ဘာဖြစ်သွားလဲတရားနဲ့တရားဝေးမှန်းပြီးဝေးသွားတယ်ဟောဘိဓမ္မာတဲ့ချိန်မှာအဲ့လိုမဟုတ်ဘူးတရားသမားလည်းပဲလောကအကြောင်းကိုပြီးနားလည်ပြီးတတ်တယ်လို့စီဝါသမားလည်းပဲတရားသမားကိုနားလည်ပြီးတတ်သွားတယ်တဲ့အဲဒါမို့ဘိဓမ္မာတဲ့ချိန်ကစားတော့နော်ပညာပေါ်တဲ့အသည့်တွေကတူမန်းပြီးတိုးလာဒါဆိုလို့ဘိဓမ္မာသဘောကအာရုံစုပေါင်း5ခုရှိပါတယ်စိတ်ရဲ့စေတသိက်ရဲ့ရုပ်ရဲ့နိဗ္ဗာန်ရဲ့ပညာရဲ့ဆိုတော့5မျိုးရှိတယ်စိတ်စေတသိက်ရုပ်နိဗ္ဗာန်ကတရားရဲ့တန်ဖိုးပါပညာကလောကရဲ့တန်ဖိုးပါဒါကြောင့်မို့နိဗ္ဗာန်မရောက်သေးတဲ့၍လောကရဲ့တန်ဖိုးကိုတော့တန်ဖိုးမလျှော့လိုက်ပါနဲ့သူ့တန်ဖိုးနဲ့သူရှိပြီလားဆိုလိုတာကဘယ်သူမှထင်သေးစရာမလိုဘူးတဲ့တရားလို့တဲ့ပုဂ္ဂိုလ်လည်းထင်သေးစရာမလိုဘူးစီးပွားလို့တဲ့ပုဂ္ဂိုလ်လည်းထင်သေးစရာမလိုဘူးအမေနားလည်းပြဖို့တော့လိုအပ်တယ်တဲ့ဒါဘိဓမ္မာတင်တဲ့ရတဲ့ကျိုးပေါ့နော်ဒါဆိုရင်တော့အဘိဓမ္မာကိုဓမ္မဟောတဲ့ပေါ့ဒါလေးတော့နည်းနည်းသိဖို့လိုတာပေါ့နော်ဒီလိုမျိုးဘိဓမ္မာခုနှစ်ကျမ်းပြီးတော့ဘိဓမ္မာတရားဘိဓမ္မာသဘော5မျိုးပေါ့နော်ဒါနဲ့ပတ်သက်ပြီးဘုရားကဗမာဟောတာလေဒါနဲ့ပတ်သက်ပြီးသိကျင်တဲ့ပုဂ္ဂိုလ်တွေပဲသိရမှာပေါ့နော်ဘုရားရှင်ဟာ9 ဝါမြောက်9 ဝါမြောက်တာဝရမှာဝါဆိုပါလေတာဝတိန်တာမှာဝါဆိုတယ်တရားမင်းနေတဲ့နေရာပေါ့လေမြတ်စွာဘုရားတာဝရမှာကြွပြီးတော့9 ဝါမြောက်မှာတာဝရမှာဝါဆိုတယ်ပြီးတော့အဘိဓမ္မာတရားကိုဟောတယ်ဘာဖြစ်လို့မြတ်စွာဘုရားကအဘိဓမ္မာတရားတော်ကိုတာဝရမှာဟောတာလဲဆိုတော့တေးတဲ့အမေကြီးစုဆက်ခြင်းနဲ့မှန်ပါတယ်ဘုရားလောင်းရဲ့အမေလေးပေါ့လေဘုရားလောင်းကမွေးပြီး9 ရက်ကြာမှအမေကဆုံးသွားတယ်ကြို့ပြောမှာပေါ့နော်သူ့ကိုမွေးပြီးတဲ့နောက်မှာအမေဆုံးတယ်ဆိုတော့ဒီလူဟာကံဆိုးတဲ့လူလို့ထင်တယ်မဟုတ်ဘူးဗျာဘုရားလောင်းပဲပြိတ္တနေပြီးသား
ဘိုက်ပေါ်တာပေါ့နော်ကိုကနောက်ဆန်းတရားကိုလွယ်ခွင့်မရှိသလိုပြီးရင်နောက်တစ်ခါလည်းပဲ sexual pleasure နဲ့ပတ်သက်ပြီးခံစားပိုင်ခွင့်မရှိတော့ဘူးတဲ့ဒါကြောင့်မို့သူကသွေးနူသားလို့အရွယ်မှာဆိုလိုတာကတေတနာမင်းသားမွေပြီးခုနှစ်ကြမှာတည်သွားတယ်အဲ့ဒီတည်သွားတဲ့မြို့သမီးပေါ့နော်မေရောမာယာကဘာဖြစ်လဲဆိုရင်နတ်ဖြစ်နေတယ်အဲ့ဒါကြောင့်နတ်ဖြစ်နေတဲ့အမေကိုခြေဆူစက်ချင်တဲ့စန္ဒနဲ့တာဝရဒမှာဟောတယ်အဲ့ကြောင့်ဒီအမေကြီးစံအမေခြေဆူစက်ဖို့ဒါဘာဖြစ်လို့မြတ်စွာဘုရားကတာဝရဒမှာအဘိဓမ္မာတရားတော်ကိုဟောတယ်လို့မေးရင်ဖြစ်တာပေါ့နော်အမေခြေဆူကိုစက်ဖို့တဲ့ပြီးတော့နှင်းတဲ့မိဘခြေဆူကိုတော်တွေနားလဲစေခြင်းနဲ့နှင်းမိဘခြေဆူကိုတော်တို့အားနားလဲစေခြင်းနဲ့မိဘခြေဆူကိုတော်တွေနားလဲစေခြင်းနဲ့ဘာဖြစ်လို့လဲလူတော်တော်များများမိဘကိုချစ်တယ်လို့ပြောတာလေသူတို့ရဲ့ကိုကျိုးနဲ့ပတ်သက်ပြီးလုပ်ပြီးတဲ့မိဘတွေပုံမှာချစ်တယ်သာသမီနဲ့ဒီတိုင်းပဲမိဘတွေကဘာဖြစ်လို့သာသမီချစ်တာလဲဆိုတော့မိဘချစ်နေအောင်နေပြီးမှသာသမီကိုမိဘကချစ်တာဒါပေမဲ့ဒီဘိဓမ္မာသဘောတရားမှာလေမိဘကျေးဇူးကိုသိစေခြင်းနဲ့ဘာဖြစ်လို့လဲဥစဉ်တို့ဒီခန္ဓာရတာကံကံရတာမှတ်ပေမဲ့အမေလည်းမခံရင်ဘယ်လိုလုပ်ဝေးမှာတော့ဥစဉ်တို့ဘာမှလည်းပေါ်တဲ့တော့မဟုတ်ဘူးလေအမေကြီးလိုပေါ်တာဒါအမေတရားလည်းလည်းမဖြစ်ပြန်အဖေရှိမှဖြစ်တယ်ဩဘလောက်ပဲကိုယ်ပုံမှာမအောင်တဲ့ပုဂ္ဂိုလ်ဖြစ်နေပါစေအောင်တဲ့ဒီခန္ဓာရပြီးတော့တရားကိုသင်ခွင့်ရတဲ့တွေအမေကြီးဆိုအဖေကြီးဆိုသိကြည့်မှတာပဲသိစေခြင်းတဲ့ဒီအမေကြီးစုကိုဆက်ဖို့ဒါဘယ်လိုလဲဆိုတော့ဖျားရှင်ပေါ့နော်နေ့မိဘကျေးဇူးကိုတော်တွေနားလည်စေခြင်းတဲ့ဒါကတော့တရားနာတဲ့ပုဂ္ဂိုလ်အားလုံးလူသားအားလုံးပြီးတော့မိဘတရားတော်ကိုအစားဆုံးဆန်တဲ့ဟောခြင်းတွေတော့အဘိဓမ္မာတရားတော်ကိုတထိုင်တဲ့ဒီတိုင်းနဲ့ဟောခြင်းဒါလည်းဟုတ်တာပဲတရားဆိုတာကအခုဥစ္စာသင်္ကန်းပေါ့နော်ကြည့်အောင်မေးကြတယ်သင်္ကန်းရှင်ဘယ်လောက်ကြာမှလဲတဲ့ဒါသူတို့အချက်ကိုသိရအောင်ပေါ့နော်မှန်ပါတယ်ဥစ္စာတို့တလေးကိုမသိပါဘူး24နဲ့မသိနိုင်ပါဘူးညာဘလို့သွားနေမှာတော့ဥစ္စာတို့လူသားတွေပြန်တဲ့လူသားပဲအဲကြောင့်မို့ပြန်လူသားတော့နှက်ပြမှာတော့ဟောတာသူတို့တစ်ဆိုင်လေးပဲထိုင်နေတာဒါပေမဲ့အတန်းကွာတာပေါ့နော်လူတက်တဲ့နဲ့တက်တဲ့တော့ခါတာပေါ့လူအနေနဲ့ကြည့်မှဆိုရင်3လနတ်နဲ့ဒီနတ်နဲ့ဒီလိုဆိုရင်တဏှာရောက်ကြတာလေဒါတရားဘွယ်စားပဲပေါ့အဲဒါပြီးမှတရားတော်ကိုဆိုင်ရပေါ်နေတယ်တဲ့ပြီးတော့လေအပြီးအစားဆုံးဆိုင်ရပေါ်မှာနားတဲ့ပုဂ္ဂိုလ်အကျိုးရှိတယ်အစားအစောဟောမှာနားတဲ့သူအကျိုးရှိတယ်နားလည်းမှန်တာပဲသင်တဲ့ဟောစားတဲ့ချိန်ကစပြီးတော့ပေါ့နော်အစားဆုံးနားတဲ့ပုဂ္ဂိုလ်ကဘယ်ကနေတော့ဘယ်ဒီဟောသွားတယ်ပြောသွားဆိုတော့သိတယ်လို့ပဲဒီဩသင်တဲ့ကိုတော့တက်တယ်ထားလိုက်ဟိုနာတော့ပြန်သွားလိုက်ဩခုနကဘာမှပြောသွားပါလိမ့်မယ်လွတ်သွားရင်ဘာမှတော့မရဘူးတစ်ခုနဲ့တစ်ခုလွတ်သွားပြီဆိုရင်ကြက်ဖြစ်သွားရင်ဆက်ခက်သွားတယ်အဲ့ဆက်လို့ခက်သွားတဲ့ပုဂ္ဂိုလ်တရားကနောက်ကျအကျိုးများပေါ်ကမလွယ်ဘူးအကျိုးနဲ့ဖို့ပဲရှိတယ်အဲ့ဒါကြောင့်အစားဆုံးဟောမှာနားတဲ့ပုဂ္ဂိုလ်ကအကျိုးရှိတယ်ဘုရားလည်းပဲတစ်ခါတည်းဟောခြင်းတယ်နားတဲ့ပုဂ္ဂိုလ်ကလည်းပဲအစားဆုံးနားရမယ်ဆိုလိုတာကဟိုနားဒီနားထားတော့မလောဘူးပေါ့ပြီးတော့ငါဘိဓမ္မာတရားတော်ရဲ့ကျေဝေါနဲ့မူကိုပြီးစေခြင်းနဲ့ဘိဓမ္မာတရားတော်ဘလောက်ကျေဝေါလဲဆိုတာအကန့်အသတ်မရှိဘူးတဲ့ဉာဏ်သွားရင်သွားသလိုဆိုပါစို့ဗျာယုံနဲ့ဆိုတဲ့သဘောတရားစကားကြတာနှလုံးနဲ့ယုံနဲ့တဲ့
ရုံးနဲ့မှလေဘယ်လောက်ထိကိုပြချမ်းလဲဆိုရင်ဆိုပါစို့ဦးဇင်းတို့နာဆိုရင်89လို့ရှိတယ်ပြီးတော့စေတသိက်က52ပြီးတော့ယောဂ28ဦးဇင်းတို့ဒီပုံမှန်တရားနာတဲ့ပုဂ္ဂိုလ်တွေကကဏ္ဍတော့ပဲနားလဲတာစိတ်ဆိုရင်89ပါးရှိတယ်စေတသိက်52ပါးရှိတယ်ယောဂ28ပါးရှိတယ်ဒါကြာဘူးနာဝါရှိတဲ့ပုဂ္ဂိုလ်တွေပေါ့နော်ဒီလိုကြတော့တရားနာတဲ့အခါမှာပရိအဘောတိသောဝါယောလောက်ပဲသိတာကျော်28ပါးမသိဘူးဉာဏ်ပေါ်ရင်ပေါ်တယ်လို့သိတယ်တဲ့ဒီတိုင်းပဲတရားမှတ်တဲ့အခါမှာလည်းရုပ်ရည်ဖြစ်တဲ့ကိုဉာဏ်ကောင်းရင်ကောင်းတယ်လို့မြင်တယ်တဲ့ဒါပြီးတော့တရားတော်ကျန်ဝန်နေတာဒီကျန်ဝန်နေတဲ့မှုနဲ့ပတ်သက်ပြီးအာရုံပြုရင်ယဟန္တာဖြစ်တဲ့ပုဂ္ဂိုလ်တွေမှာလည်းရှိသေးတယ်ဒီလိုဖြစ်ပေါ်လာပေါ့နော်သတိကနိုင်ငံနေဂတိပကျုံးကိုပြုကြွားတာကအရှင်မိန်တာမထိသူက BC 300စုကပေါ့နော် BC 300စုကတောင်းတာပြုကြွားသွားတဲ့အတွက်အဲ့ဒီချိန်ကလေးကနေတော့အခုဒီသတိနဲ့ကဒီဘုရားတရားတော်နဲ့ပတ်သက်ပြီးတောင်းတာနဲ့ပတ်သက်ပြီးကောက်ွယ်နိုင်တယ်ပြီးတော့ထုံးထောင်လုပ်နိုင်တယ်ပေါ့အဲ့ဒီထဲမှာယဟန်တပါပြီးတော့တရားတော်ကိုသင်တယ်တခြားတရားကိုပဋ္ဌာန်းတရားပြီးတော့ခုနှစ်ကျမ်းရှိတာကိုပဋ္ဌာန်းတစ်ကျမ်းပဲကြည့်အောင်ပဋ္ဌာန်းတစ်ကျမ်းနည်းဘူးဗျပဋ္ဌာန်းတရားကိုသင်ပြီးတော့ကျင့်တတ်တာအဲ့ဒါနဲ့ဘုရားပွင့်ရဖြစ်တဲ့မြင့်မြတ်မဟာဗုဒ္ဓတရားတော်မှာသွားပို့မှာပါလေးပေါ့သီလင်္ကာနိုင်ငံဆိုတာကအိန္ဒိယသမုဒ္ဒရာထဲမှာရှိတဲ့ကျွန်းလေးတစ်ကျွန်းတိတိရဲ့အဲ့ဒီကျွန်းလေးမှာနေတဲ့လူတယောက်ရဟန်းတစ်ပါးကနေပြီးတော့ဗုဒ္ဓဂေယအိန္ဒိယမှာရှိနေတဲ့ဘောဓိပင်တော်ဘုမှာသူကမြောက်ပိုင်းမှာရှိတာဟုတ်အဲ့တော့သမုဒ္ဒရာကိုဖျက်ပြီးသွားသမုဒ္ဒရာဖျက်ပြီးသွားလို့ဆိုတော့အဲ့ဒီခေတ်ကသင်္ဘောဆိုတာမရှိဘူးလေပဲရှိတာဟုတ်လေစီးပြီးသွားတာသမုဒ္ဒရာဆိုတာကဗျာပင်တယ်မမဟုတ်ပဲနဲ့ချောင်းမြောင်အင်းအိုင်ပြီးရင်ပင်လေပြီးရင်သမုဒ္ဒရာဆိုတာရှိတယ်ပင်လေကအကန့်အသတ်ရှိသေးတယ်ပင်လေထဲမှာကျွန်းတွေ့လိမ့်မယ်သမုဒ္ဒရာမှာကျွန်းဆိုတာမတွေ့ဘူးလေဒီလိုခြေပြောနေနေတဲ့အရာကိုသူကြည့်ပြီးတော့ဗျာသမုဒ္ဒရာခြေလိုက်တာဒီလိုမျိုးခြေလေးပြီးတော့ယေရှုနဲ့လေးဖြစ်မှာပါတဲ့ဒါပေမဲ့ဘလောက်ပဲသမုဒ္ဒရာခြေတဲ့ရေကိုကဲနဲ့ခံထားတယ်တဲ့ပြီးတော့ဘလောက်ပဲသမုဒ္ဒရာယေရှုနဲ့အောက်ကကျမ်းပြင်နဲ့ခံထားသေးတယ်တဲ့ဗုဒ္ဓဉာဏ်နဲ့ဟောတာတဲ့ပဋ္ဌာန်းတရားတော်ဟာတဲ့အကန့်အသတ်မရှိဘူးတဲ့နားလဲတယ်လို့အကျိုးများစေတယ်အော်စရာကောင်းလိုက်တာဒီဗိဓမာတရားတော်ထဲမှာပါဝင်တဲ့ပဋ္ဌာန်းတရားတော်ဟာဒီတော့ကျယ်ဝန်းနေတဲ့ဆိုတာကိုမှသိတယ်ပေါ့ဒီလိုတွင်းနေလေခန္ဓာကိုယ်မှာပီတိဖြစ်ပြီးတော့ပီတိဖြစ်တယ်ဆိုတာစက်သိမ်းထားတာပေါ့လေတခါကျရင်တရားထိုင်တဲ့ပုဂ္ဂိုလ်တွေပြီးတော့လူရတနာမှာလေခြေနဲ့ပုဂ္ဂိုလ်တွေတရားနာတဲ့အခါမှာခြေနဲ့ပုဂ္ဂိုလ်တွေဆိုရင်လေစက်သိမ်းထားတာမျိုးရှိတယ်အဲ့စက်သိမ်းထားတာလေးကိုသူကတွေ့လိုက်တော့စက်သိမ်းထားနေတယ်ပေါ့လေဘယ်တော့ပဲစက်သိမ်းထားလေစက်သိမ်းခဏမထားပြီးရင်ကြောက်သွားတာအဲ့ဒီမှာအနိစ္စဒုက္ခအနတ္တမှတ်တော့မမြင်အနိစ္စဆိုတာပြောတာပါလားဆင်းရဲဒုက္ခဆိုတာပါလားဆိုမြတ်မနတ္တဆိုတာဒါပါလားလို့သိလိုက်တာနဲ့တကယ်နဲ့ကံရဟန္တာဖြစ်သွားတယ်လေဗျာအဲ့ဒါဗိဓမာတရားတော်ကိုသင်ကြားတဲ့ပုဂ္ဂိုလ်တွေရလာမယ်အကျိုးပဲဘယ်လိုနည်းလဲဆိုတာသိစေချင်တာပေါ့နော်ပြီးတော့နံပါတ်6တဲ့လူတဲ့နဲ့3လကြောင်းအောင်ဟိုမှာဒီမယ်တဲ့ကြည့်အောင်လူတဲ့နဲ့3လကြောင်းဟိုမှာပြီးမယ်ဆိုစဉ်းစားတာကြည့်လူပြည်မှာရှိတဲ့ပုဂ္ဂိုလ်တွေဘယ်တော့ဒုက္ခရောက်နိုင်လဲဆိုတာတခြားမပြောနဲ့ကိုယ်ချင်းဝင်ရတာပေါ့နော်14ရက်ဝင်ရတယ်အမလေး14ရက်ဝင်ရတာကိုပဲသူတို့ဘဝဆုံးရှုံးတဲ့ပုံစံမျိုးဥမာအေးစေးဝင်ပြီးတော့နေရတယ်အခုစင်ကာပူလိုဆိုရင် stay at home အိမ်မှာနေရပေါ့နော်အရင်ကလာရတိုင်းနဲ့တွားနေကြတာလေအခုအိမ်မှာနေရတော့ဘာဖြစ်လဲနေရကြားလိုက်တာပေါ့တဖက်နဲ့ထိုင်တာမဟုတ်ဘူးလေတွားလိုက်နားလိုက်စားလိုက်ပွားလိုက်နားလိုက်စားလိုက်ပွားလိုက်နေရတာမှာသူတို့တွေကျင့်ကြတယ်လို့ထင်တာအခုလိုမျိုးပေါ့နော်လူတဲ့နဲ့3လကြာအောင်ပြီးတော့မှတရားတော်ကိုဟောမှပြီးပဲဆိုတော့စဉ်းစားပါကြည့်တရားနာမှုကိုရှုပ်မလားလို့အခုပြီးမှသင်တဲ့ချိန်တော့မှ3လတော့သင်မယ်ဆိုရင်လည်းဘယ်သူမှနားမှာမဟုတ်တော့ဘူးသင်မဲ့လူလည်းမရှိဘူးပေါ့နော်ဒီလိုချိန်တွေကလူပြည်မှာ
machine and bully, don't not the other name of she do, she must machine. Ada pension man may be all, Vilma de Arogo, Tawin and Mount Poja. Does a chat, touch a shivare, take and make you such in there, ne, Viva Jesu go the away, Nala in there, Vilma de Arogo, send them home, Chine, be a thousand homa, Nada go do she man, Peter Vilma de Aro, yet John and Amu, is in there, Peter shop, do the net, don't let down homa, Vilma de Aro, be named to the chat, touch or no. That's me. You don't want the Vilma de Aro, you are more. Pianga was in Otay, do that the hour, or the other women, Ama Moku, but do the same for the Potter, Shinari Obra. Shin Ari Obra. Shinari Obra, so the Pogua, yes, of Yambo now, Tawidama, one also the chain. Shinari Obra, I think other than Ruma was so. Tabuma is Bibidama, the Yola Bineso in Bitcoyani. Arabia Mohova, who is of Yatawina Sinago, Mijon Buzo, she knew Janet the David Bade, or Shinari Budra, Mesovia, Lubio Senda Kama, Pavio Chisoland Bono, who is a Dubide, Luada Lobide, I didn't know Lobide Kama, Mesovia and Yolishi, Taribodra, Diniga, or Nabima. Vilma de Aro, Betty, Obi-Dwadi, Umaso, he do PCO to go on. He do, Vilma, but they doing, he do, Nalebu, Bamas after the board, he do a jump in the Jesus with the Diapono, or Vilma de Napoleon, hey, Chauba, hey, Chauba. Vilma de Napoleon, the Promas and the Mala of Dima. Oh, do you send the mother? It's a power of the bone. And two, I think an aqua. Oh, he do it from my diet, he do all that way. He do the Brahma part of body. You know what I mean? What am I doing? The people. Oh, not in the Vilma who pronounce it. I was in the something they got, no? It is something there. Little Chimare, in all our go also in a promotion of Vida. The outside door. Naja Jimare, a show no one, but she's the hour, a mark and Yavani. That meant she's in the Kubo, now you the Bogu in there. Material, Yabuna, Sazia, Messiah, Memoabu, Yozia, Mabioni, Majanabu. Jizia, Majin, Mamiabu. Did that Jizia, Majin, Madiago. I don't know, Jizia, Jimbo, Lula, who's in what? Apply for now. Nathan, Longan, Wama, Lucia, you also needed a chamber. A don't chalo young, Vidamo, the Villa. Some may well people that did them hoba. Oh, Kanasa, we went and was on the one, Majuya. Kanasa, we were the wild desert, some will come out of the wild. Was on the world, neither in Chomia, but the imagine. Legally, do not teach it away. Ara, Kanasa, we more or some new way. Or Vidama would then Javido, Chin on the Bugodia, Kanasa, we were your, was some we were. She and was here. Tamesela, maybe brother American, no, the very good. They are the Bide, Nino Nalejala, Nalevasia, Bibi. Nale, they know when I have Nalera. Government judging on the Malone, the Jimbiad. Aran who, yes, of Yagash, Naiboda, he do busy or Chinima boy. Nale, or he chop, those are the ball. Those are the one later over the particularly a jump shield, a jump by Loba more. The goal of which have been nothing. Oh, good near the money, yeah. Never the book of the other, a Jedon, a Jedon, on it 2 years of primary, secondary, high school, no? So, Yama, take us that a 2 year machine of book of the other, Yama, so there's a galon to be the pool of people. Oh, Nenny. Yala, no, as a Yama Bima, that is a Selego, she did a Bila. Oh, did they go with a video one, Sapalame, video Shidam, oh, Yama, a shade of Asha, Nine, upon Mama, or Odila. She down Asha. Oh, Rama was in Yamwa. Yama sold it at the good Jara Jin to me, Yamwa, a big call. A quality a bit of the body like Shinari Bodradi,
cái chuyện này các bạn thấy bao nhiêu khi cái đấy bố của dia mua rồi, so với cái đấy sẽ alo nói là sang lúc đã là hốt được gì á, trong rồi đi, bây giờ thì đi xe này bị đi đấy, bố của dia mà, đi xe bao lâu đấy suy ra rồi, điều gì anh nói này, Messi này chỉ ông này, ông ấy chỉ có nói là được rồi, nó, tôi cho rằng là họ điều đó là nói là bố của chị đấy, nói chị đấy, bây giờ một trái là đi, mà chị đó, họ biểu mà đi đấy. As she did, we don't have your at the machine, Georgina Bura, this is your thing, Dale, your or a missionary Buddha, Lydian Yan, the poor Yakida, they are holiday, they are a chevy, Nani, or Shinari Buddha, the same one, no? They are holding. They are holding, they are who in a one, I take a way of Shibu, you know, stopping them Shibu, no? Or Shinari Buddha, blue, Yahola, the Ben Maya. The bed, Maya would know. Shinari Buddha, a chain. A chain, never will hold a rock, a chair. Ludina Bumble, never order a chair, Shinari order a chain. Shinari Buddha is the same, do you ever order a chain, the chair. A chain, a chair. And I was a Nalema, chair no less than in water.ပြောရကြတယ်လေအင်္ဂါရတော့ဘယ်လိုလဲဘာဖြစ်လို့ဒီအဲ့ဒါကျဲလုံးရပြောတာကျင်းလို့လည်းနားမလဲဒီဘာပြောတာလဲအတန်းတော့ကြားတယ်ဘာပြောမှန်းမသိလိုက်ဘူးဒါပေမဲ့မကျင်းမကျဲပြောရင်နားလေအဲ့ဒါရှင်သာရိပုတ္တရာရဲ့တပည့်900ပေါ့နော်ဒီတပည့်900ကမြတ်စွာဘုရားခေါ်တော်မြောက်တောင်းရတာတွားပြီးတော့တရားဗိဓမာတရားမဟုတ်ခင်ဒီခဏမှတရားကိုကြည်ညိုလုံးလို့တဲ့ယဟန်ဖြစ်လာသူတို့ဒီဘယ်လာလဲဆိုတော့တတ္တဝပြန်ကြတဲ့ကလင်းလို့သား900ဖြစ်ခဲ့ဦးတယ်။ဘိဓမာတရားအပံကိုကြာဖူးတဲ့ပုဒ်တို့ကြောင့်တဲ့အဲ့ပုဂ္ဂိုလ်တည်ပြီးတဲ့နောက်မှာတဲ့အပံမကြပဲနဲ့ဒီသံဃာမလဲပြီးတော့နောက်ဆုံးဘုရားပြန်လက်ထက်အောင်မှာတိတ္တ900ဖြစ်လာ။အော်ဘိဓမာရဲ့ကျေစုပြဘိဓမာကြာဖူးပြီးတော့ဒီချိန်နဲ့တဲ့အစိတ်လေးပေါ်ခဲ့တဲ့ကျေစုတစ်ခုတည်းနဲ့တင်ပဲအပံကလုံးနိုင်တဲ့ဆိုရင်ဘိဓမာကျင့်သုံးပြီးတော့ပေါ့နော်ကျူးစားမဲ့ဆိုရင်အပယ်လဲလုံးမဲ့လူနဲ့ပြမအဖြစ်မှာတော့ပြီးတော့နေမဲ့ရောက်ပဲဆိုတာမေးစရာကိုမလိုဘူးဗျာအောစရာကောင်းတဲ့တရားမျိုးပေါ့နော်ဒီတပည့်900ကဉာဏ်ဖြစ်လာတယ်အဲ့ဒီဉာဏ်ဖြစ်လာတဲ့တပည့်900အဲ့ဆိုရင်ဦးဇင်းတို့ဝါဆိုလာပြည့်နေ့မှာဘုရားကဒီမှာတရားတော်ကိုတော်တယ်မှာဟောတယ်လေဝါဆိုလာပြည့်အဲ့ဒါဒီရန်နွားလာကဝါဆိုလာပြီးတော့တရားလေးမှာစပြီးတော့ပြီးတော့တရားတော်ကိုသင်ကြားခွင့်ရတယ်။သူလည်းသုံးမှကြာတာပဲ။ပြီးမှတရားတော်ကိုသုံးနာတည်ဒီသင်ကြားပြီးတဲ့နောက်မှာသုံးလာတဲ့ဒီတရားကိုတော့ခုလက်ချိန်မှာရန်တာအကုန်ဖြစ်တယ်။ဘာဖြစ်လို့လဲ။နေတဲ့ရုပ်တန်နန္ဒကြားနေတဲ့ပုဂ္ဂိုလ်တွေကမြင်ညာတဲ့ရုပ်ကြားတာလည်းရုပ်စားတာလည်းရုပ်သွားတာလည်းရုပ်သိတာကနင်းအဲ့ဒါကိုကိုယ်ပြချာနာဆိုတာသိလာတဲ့ပုဂ္ဂိုလ်တရားထိုင်တာမဟုတ်ဘူးနဲ့တရားမှတ်နေတာနဲ့တူတယ်အဲဒါကြောင့်ဘုရားရှင်ကတတိပ္ပံတို့မှာဟောတာရှိတယ်လေကာယ ानु ပတ္တနာတတိပ္ပံဆိုချပြတာမဟုတ်ဘူးရုပ်ကိုပြောတာဝေဒနာ ानु ပတ္တနာတတိပ္ပံဆိုတာစိတ္တေစိတ် ानु ပတ္တနာတတိပ္ပံကစိတ်ဓမ္မ ानु ပတ္တနာတတိပ္ပံကြတော့စိတ္တေပဲပြောရတယ်ဒါဆိုရင်စိတ်စိတ္တေရုပ်ဆိုတဲ့သဘောတရား၃ခုကိုတတိပ္ပံ၄ပါးနဲ့ဘုရားခွဲလို့ဟောထားတာဗျာအဲ့ဒါပြီးမှတရားတော်နားလည်ဖို့ပြောနေတယ်တတိပ္ပံမရတဲ့အကြောင်းမရှိဘူးတရားမရတဲ့အကြောင်းမရှိဘူးအခုမြတ်စွာဘုရားကတောင်းရတာမှာအကျင့်ဟောတယ်လူပြည်မှာအကျင့်ရှင်သာရိပုတ္တရာကိုဟောပြီးတယ်ရှင်သာရိပုတ္တရာမှာတစ်ဆယ်နဲ့900ကိုမကျင့်မဲ့ဟောတယ်အခုဦးဇင်းတို့မြန်မာနိုင်ငံအပါဝင်ပေါ့နော်ကမ္ဘာမှာရှိနေတဲ့အဘိဓမ္မာတရားတွေရှင်သာရိပုတ္တရာကနေတော့သူရဲ့တပည့်900ကိုတစ်ဆယ်အပေါ်ဟောချပြီးတယ်ဗိဓမာတရားတော့မကျင့်မကျက်ပေါ့အခုသင်မှာအဲ့ဒီမကျင့်မကျက်ကိုသင်တာပဲအဲ့ဒါမြတ်စွာဘုရားကမဖြစ်လို့တာဝရလာမှာဗိဓမာတရားကိုဟောတာလဲဆိုတော့ဘုလို့ဒီတိုင်းပြီးတော့ဗိဓမာတရားကိုသင်တဲ့ဘာလို့ရမလဲပေါ့ဗိဓမာတရားကိုသင်တဲ့ပုဂ္ဂိုလ်တရားကိုရမယ်အကျိုးကိုသင်လို့ဖြစ်မယ်အခုလိုမျိုးပေါ်တော့အချိန်လေးကုန်ခံပြီးတော့ဗိဓမာတရားကိုသင်ပါတယ်အကျိုးကတကယ်ကိုသင်နေတဲ့ဆန္ဒရှိတယ်ဘယ်လောက်ပဲသင်နေတဲ့ဆန္ဒရှိရ
ဦးတို့ဥပဒေပဲလွန်ဆွတဲ့ကာလနဲ့တော့ကြုံတတ်တာကိုဟောဗမာနိုင်ငံမှာဆိုရင်ဦးတို့ကို6နိုင်လို့သင်တာပေါ့နော်6နိုင်လို့စတင်တယ်ဗမာနိုင်ငံမှာဇာတ်ရမျိုးမျိုးလာတယ်အိန္ဒိယကလာတယ်ဖိလစ်မီကလာတယ်ပြီးရင်ကိုရီးယားကလာတယ်ပြီးတော့သင်တဲ့ချိန်နဲ့ဇာတ်လာတဲ့ချိန်တော့တိုက်နေရောအဲ့မှာတော့ဟာသင်တဲ့မတရားမလားသင်တဲ့တကယ်တက်ချင်တယ်ကက်တာကသင်တဲ့မနေ့ကမှစတင်တာလေကိုရီးယားကကြည့်ရတာ7-15ပိုင်းပိုင်း30လောက်ရှိနေပြီပြီးတော့အိန္ဒိယကလည်းပဲပိုင်း30လောက်ရှိနေပြီဆိုအဲ့မှာယာရီစိတ်ထဲမှာဆွဲနေတော့တို့ချာခက်နေရောဒါပဲကြည့်ရမှာမထူပါဘူးလေးဆိုတော့ပြီးတော့မှတရားကိုငါသင်ရတာဒါလည်းပဲတော်တော်လေးတော့သူ့လည်းတော်မလို့ပေါ့နော်စေဝင်နေတဲ့ပုဂ္ဂိုလ်ကြတော့နည်းနည်းစင်ပြေသွားတယ်ဒီကအလုပ်လုပ်တာအရင်ကလုပ်တာကိုအင်းနဲ့လုပ်တယ်ဆိုတော့သုံးသွားတာမျိုးမရှိတဲ့အတွက်အများကြီးသက်သာသွားတယ်အရင်ကလည်းအဲ့လိုမဟုတ်ဘူးပြီးတော့မှသင်တန်းတက်ဖို့ဆိုရင်သူစဉ်းစားသေးတယ်ရုပ်ရှင်နဲ့ဆိုစင်ပြေပါမလားအိမ်ရောက်တဲ့ချိန်မှာဆိုပင်မနေပြီမျိုးပေါ့နော်အကြောင်းတရားတွေအမျိုးမျိုးရှိတယ်အဲ့ဒီအကြောင်းတရားမျိုးထည့်အောင်တော့ကံကောင်းထောင်းမဆိုတာနဲ့ဝန္ကစလိုက်တဲ့ယောဂအကြောင်းပေါ့နော်ကမ္ဘာမှာရှိနေတဲ့လူအလုံးငြိမ်သွားတယ်ငြိမ်သွားတဲ့ပုဂ္ဂိုလ်တွေအားလုံးကပြီးတော့မှတရားတော်ကိုသိပြီးတော့ငြိမ်သွားဖို့လိုအပ်တယ်တဲ့ငြိမ်ပြီးငြိမ်မှုတော့လိုတယ်ပြီးတော့မှတရားတော်ကိုသင်ကြားတဲ့ပုဂ္ဂိုလ်တရားဒီခဲနေတဲ့ခဲနေတဲ့ပရမတ္ထတရားကိုသိရခြင်းတရားဘောပရမတ္ထတရားဆိုပရမတ္ထတရားဆိုချမ်းမို့စိတ်စေတသိက်ရုပ်နိဗ္ဗာန်ဆိုတဲ့ချက်၄ချက်ပဲဒီအချက်၄ချက်ကဒါအခက်ခဲတယ်ဒါတကယ်လို့မသင်လို့ရတဲ့တရားမျိုးမဟုတ်ဘူးခန္ဓာမှာရှာမှတွေ့တဲ့အရာမျိုးဘယ်တက်ကမှမရှိဘူးကမ္ဘာမှာနာမည်ကြီးနေတဲ့ဟာဘတ်တကယ်လို့အောက်ဆိုတကယ်လို့မပါရှာပြီးပရမတ္ထတရားမျိုးဒါပေမဲ့အပြင်မှာမရှိတာရှိတယ်အပြင်မှာရှိမယ်လို့မသိဘူးသင်ထားမှသိတဲ့အရာမျိုးဒါကြောင့်မို့ပရမတ္ထတရားပြီးခက်ခဲတယ်ပြီးတော့သိဖို့လည်းနည်းနည်းတယ်ပရမကနားလည်ဖို့ခက်တယ်ဒုတိယကကျင့်သုံးတဲ့အခါမှာဉာဏ်နဲ့သိဖို့နည်းနည်းတယ်ဘယ်လိုဒီနည်းနည်းတယ်ဆိုရင်ပရမတော့ရုပ်ကြမ်းကြီးမြင်တယ်နောက်ကျတော့ရုပ်ချုပ်ပြီးနဲ့တိဘယ်ကြည့်လဲပရမလူမျိုးပေါ့ပရမနုဘောပရမနုမျိုးဒါတော့ကိုဆင်းနေပြီအခုလူတွေကအနုမျိုးတော့ပဲသိတာအနုမျိုးတဲ့အနုမျိုးအဲ့ဒီအနုမျိုးလောက်ကိုတွေ့ဖို့တွေဦးဇင်းတယ်လီစကော့မှန်တယ်တေးလေးကိုချက်ပြီးမှမြင်နိုင်တဲ့မှန်ပြောနဲ့ကြည့်ရတာမျိုးအဲ့ဒီကျအစားတရားမှာကသင်နှုံးတဲ့မြို့မုံတေးလေးကိုပါမြင်နိုင်တဲ့အရာဒါအပြီးတော့မှသင်တဲ့ချိန်ကစပြီးတော့ရုပ်တွေဘလို့ပတ်စည်းထားတယ်ဆိုတာကိုသိလာနိုင်တယ်စိတ်တွေဘလို့ဖြစ်လဲဆိုတော့သိလာနိုင်တယ်စိတ်တွေကဘလို့တုံးကြတယ်ယောဂဘလို့လှုပ်ရှားတယ်ပြီးတော့စိတ်တွေရုပ်တွေကဘလို့ပေါင်းပြီးလုပ်တယ်ဆိုတာကိုခက်ခဲနေတဲ့အရာတွေကိုသိကြသိလာရတယ်ပြီးတော့နှစ်ဗုဒ္ဓဝါဒအကြောင်းကိုအပြည့်အစုံနားလည်မယ်တဲ့ဗုဒ္ဓဝါဒအကြောင်းအပြည့်စုံနားလည်မယ်ဒါဆိုရှင်များဒီလိုငယ်လေးတွေတော့ဗုဒ္ဓဝါဒကိုကြာပြီးအခုဆိုအသက်60ရှိနေပါပြီအသက်90ရှိနေပါပြီဒီကိုသိတဲ့အသည့်ကမပြည့်စုံလို့လားလို့မေးလိုက်တယ်ခန္ဓာဉာဏ်ရောက်တရားနဲ့ပဲဒီယုံနာပွဲတဲ့အသည့်မရှိသေးတဲ့၍အဲ့ဒီပုဂ္ဂိုလ်ကိုအပြည့်စုံနားလည်လို့ပြောလို့မရဘူးယုံမှလည်းအကြောင်းအကျိုးဆိုရှိသေးတယ်ယုံကိုမြင်နိုင်မှုမြင်မှအကြောင်းအကျိုးဆက်တာလို့သိတာအဲ့ဒါမျိုးပြည့်စုံနားလည်မှဗုဒ္ဓဝါဒအကြောင်းနားလည်လို့ပြောတာတော့တော်တော်များများလို့ဗုဒ္ဓဝါဒဖြစ်တာပေါ့နော်ဗုဒ္ဓဘာသာစစ်စစ်တော့နည်းတယ်ဦးဇင်းတို့လူငယ်ပြောမယ်ဆိုရင်တော့နည်းနည်းခက်တာပေါ့နော်ဒီယုံကြည်ဖို့ဒီပါချုပ်ဆရာတို့ပြောနေဆိုတော့ဒါလူလက်ခံတယ်ဒုက္ခမနိုင်ငံမှာကွာတဲ့ဗုဒ္ဓဘာသာစစ်စစ်အပြည့်မှာသဘောတရားကိုနားလည်ပြီးတော့ခန္ဓာဉာဏ်တရားနဲ့ပတ်သက်ပြီးသိတဲ့ပုဂ္ဂိုလ်စစ်ထုတ်လိုက်မယ်ဆိုရင်900ခန့်တော့လောက်ပဲရှိမယ်တဲ့စဉ်းစားလာကြည့်ဗျာဥစ္စာဗမာနိုင်ငံမှာတို့တန်50ရှိတယ်ဗုဒ္ဓဘာသာကိုယ်ွယ်တဲ့ပုဂ္ဂိုလ်တန်20ရှိတယ်ဆို
အဲ့ဒီမှာ900ခန့်လို့ဆိုတော့ဘယ်လောက်များလို့လဲဗျာဘယ်လောက်မှမများဘူးဗုဒ္ဓဘာသာတော့ဖြစ်နေကြတယ်အဲ့တော့ဗုဒ္ဓဘာသာမစစ်ဘူးတဲ့ဗုဒ္ဓဘာသာဖြစ်ပြီးဗုဒ္ဓဘာသာမစစ်ရင်တရားကျင့်တဲ့ပုဂ္ဂိုလ်လည်းစီးပွားရှာတဲ့ပုဂ္ဂိုလ်ပြပြောရတယ်စီးပွားရှာတဲ့ပုဂ္ဂိုလ်လည်းပဲတရားကျင့်တဲ့ပုဂ္ဂိုလ်ပြပြောရတယ်တဲ့ဒါပေမဲ့ဗုဒ္ဓဘာသာစစ်သွားရင်စီးပွားရေးသမားဝယ်ဖြစ်ဖြစ်တဲ့ပြီးတော့ဘာသာရေးသမားခေါ်တဲ့တရားသမားဝယ်ဖြစ်ဖြစ်တဲ့မှားရင်ခွင့်လို့တဲ့မှန်ရင်ချီးကျူးတယ်အခုမှန်နေတာတောင်မှအပြည့်ပြောနေရတာပြီးမှာပေါ့ social network ခေါ်တဲ့ Facebook ပေါ်မှာတည်နေကြတာအဲ့မှာရေးနေကြတာကိုကတော့ဗုဒ္ဓဘာသာလူတဲ့ပုဂ္ဂိုလ်ဆိုတော့ဗုဒ္ဓဘာသာနဲ့ပြောတာပေါ့နော်အဲ့မှာပြောနေကြတာဆိုနေရတာ hate speech လို့ခေါ်တာပေါ့နော်လူတွေမုန်းစေလူတွေရဲ့စိတ်ကိုကွဲပြားခြားနားစေတဲ့အပြောမျိုးကိုပြောနေကြဒါကြောင့်ဘေးမှာတရားမှာလေသူပြောပြတာတာတော်လေထူးခြားတဲ့စကားနဲ့သူပြောလာတာတာတော်ထူးခြားတာတော်ကဘာဆိုလဲကာယကံနဲ့ဝစီကံဘေးမှာတရားတော်နဲ့ပတ်သက်နားလည်တဲ့ပုဂ္ဂိုလ်ကသူရဲ့အလုတ်ကံကြီးပေါ့နော်မဟုတ်တာလို့တာနေသွားတယ်ပြီးတော့ဝစီကံမဟုတ်တာပြောတာနေသွားတယ်ကျင့်နေမှတော့ဒီလိုမျိုးပြီးတော့တဲ့တက်ပြီးတော့လည်းမပြီးဘူးဘလောက်ပဲဆရာတော်ကလူနာကိုစစ်ပြီးတော့ဆေးပေးလိုက်ဆေးရုံနဲ့လူနာယောဂမပြောက်ဘူးဆေးပေးရုံနဲ့လူနာယောဂမပြောက်ဘူးစစ်တယ်ဘာယောဂဖြစ်နေပါလဲပြီးတော့ဆေးပြီးတယ်ဒါကိုနေတိုင်းစားပါဆေးစားပါဆိုတဲ့စကားတခုနဲ့မလုံတော့ဘူးဆေးလည်းစားပါယောဂနဲ့မတက်တဲ့အစာကိုလည်းမစားပါနဲ့လို့ဆရာတော်ကလည်းတကမှာဆေးလည်းစားတယ်မတက်တဲ့အစာလည်းမစားဘူးဆိုမှဒီလိုယောဂပြောက်မှာဒီတိုင်းမှာပဲဦးဇင်းတို့ဘေးမှာတရားတော်ကိုသင်တဲ့ပုဂ္ဂိုလ်တရားသင်လဲသင်ယူပါကျင့်လဲကျင့်တော့ပါသင်လဲသင်ယူကျင့်လဲကျင့်တော့မှပါလေဒီပုဂ္ဂိုလ်ကသူများတဲ့တာမမယ်ကာယကံတာလောနာပဲဝစီကံတာလောနာပဲဟောအတွေးခေါ်ကြတော့ထူးခြားလာတယ်တဲ့အတွေးအခေါ်ဒီလိုထူးခြားတယ်အဖြစ်လို့တာလောထူးခြားလာတယ်ပညာအကောင်းလာလို့တဲ့ဒါအဘိဓမ္မာတရားတော်ကိုလေ့လာတဲ့ရလာမယ့်အကျိုးပေါ့နော်ဒါကနံပါတ်1ဘုရားဝါဒအကြောင်းအပြည့်စုံနားလည်မယ်တဲ့တော်မင်းများပေါ့နော်ငါတို့ကဘုရားဘာသာဖြစ်ပြီလို့ပြောပြီးတော့ရှင်းနေရတာဘုရားဘာသာဖြစ်ပြီလို့ကျောက်ရောက်တယ်ဒါပေမဲ့မသိတဲ့ရောက်ချင်းမျိုးဆိုတော့မင်းသွားတာကောအလကားပဲဆိုပြီးတော့ကြရဲခံတဲ့ပြည်နဲ့ကျုံတဲ့လေးကြဒီနေ့ပဲဘိဓမ္မာတရားကိုသင်တယ်ဘုရားဘာသာဖြစ်တယ်ဒါပေမဲ့မကျင့်ဘူးဆိုရင်မင်းကွာတော့ကြောင်းလည်းဒီလိုပဲပေါ့ပိုက်ဆံရလို့တော့ကြောင်းတာဒါပေမဲ့နွားစီကရလာတဲ့နိုးရီကိုတော့မင်းမတော်တဲ့အတွက်မင်းဒီအေးဆုံးတဲ့ပုဂ္ဂိုလ်တယောက်တော့ဖြစ်မှာမဟုတ်ဘူးလို့ပြောခံတယ်လို့ပေါ့နော်ပိုက်ဆံတော့ရပါရဲ့အပြုတ်တော့ခံရတာမျိုးဖြစ်စီရအောင်အဲ့ဒါဘုရားဝါဒကြောင့်ပြီးတော့နားလည်မယ်ပြီးတော့ကုသိုလ်အကုသိုလ်သဘောကိုနားလည်ပြီးမိမိဘဝကိုတောင်းချနိုင်တယ်ဒီကဘုရားပဲဦးဇင်းတို့ဘဝတစ်ခုရတဲ့ခါမှာလေကိုယ်ကိုသုံးနေတယ်လားတော့မဟုတ်သူများကိုယ်သုံးနေတယ်ဆိုတော့လူတွေသိကုန်မသိဘူးလူတို့များတော့ကိုယ်သူများသုံးချနေတာအလုံးချတယ်ပြောလိုက်ရင်လူတွေထင်တာပေါ့နော်မတရားလုံးပါလို့ထင်တာမဟုတ်ဘူးဗျာဟောအတလေးနည်းနည်းလေးကြည့်လိုက်ပြီဆိုရင်စတင်ကြတယ်ဘာကြောင့်စတင်တာလဲသူ့မေးကြည့်အလုပ်ရဖို့အတွက်ပတ်စံရဖို့အတွက်ဟုတ်ပြီအဲ့အလုပ်အဲ့ပတ်စံကဘယ်သူအတွက်တော့မေးရင်သူကပြောမှာပေါ့နော်ကျွန်တော်တို့တွေဘာအတွက်သူများတွေ့လုံးမှာပတ်စံရတာကိုတွေ့လို့ပတ်စံရတာမဟုတ်ဘူးသူများတွေ့တော့ပြရတာနည်းအသက်ကြီးလာတဲ့အခါမှာအိမ်တော်ကြတာပေါ့နော်အိမ်တော်ကြပြီဆိုရင်ယောက်ျားကမိန်းမကယောက်ျားအတွက်အမြဲတမ်းယူဆက်ပေးနေရတာကိုတို့ဘုန်းနဲ့ကိုနေဖို့တော့မလွယ်ဘူးအခုကိစ္စကိုတော့ဆိုသေးတယ်နေဘယ်အောင်နေတော့အနေဖုန်းလို့စအောင်မှာပေါ့သူ့ကိုတော့ပေးဖို့အတွက်ယူတာမဟုတ်ဘူးလေဘောမှာနားတယောက်နဲ့တယောက်နားလည်ဖို့အတွက်
ယူထားတာအဲ့လိုမရဘူးအဲ့ဒီရောက်တဲ့ကြောင့်လည်းပြောပြအောင်မှာပေါ့ဘုန်းတော်တစ်ချက်ဆက်ပေါ်မရဘူးအဲဒါမျိုးလာသေးတယ်ဟုတ်ဆက်ပေါ်တော့ချိန်မြောက်လားကွာလည်းတော့မစစ်လို့တော့ဘုံမှာပေါ့အဲကိုရဲ့ဘဝကိုသူသုံးချနေတာလေနောက်ထပ်သားရဲ့သမီးရလာပါပြီတဲ့တချို့သားသမီးရတယ်ရလာတဲ့ချိန်ကစားပြီးတော့လေလှုပ်ရှုပ်လိုက်တာကိုယ်ပိုင်လောက်တော့မလုံးနိုင်ဘူးသူတို့ဘဝကြည်ဝအောင်ချမ်းသာလုပ်ပေးတယ်ဟုတ်ပြီသားတယောက်အသက်20ကြီးကိုကလုပ်ပြရတယ်ဆိုပါစို့သားတယောက်ကြီးလို့တော့မလဲနှင်းချားလေးတွေကိုဆိုလို့လေကိုယ့်ရဲ့အသက်20မှာမိမရွယ်ယောက်ျားရွယ်ဆိုပါစို့သူ့ဘဝတစ်ခုကိုကထူထောင်ခဲ့ရတာ20ဆိုကိုယ့်အသက်40လောက်မှာတူတဲ့ဖြစ်တာဒါသားတယောက်တည်းရှိလို့10ယောက်များရှိကြည့်နည်းလည်းမထူတော့ဒီလူရဲ့ဘဝကိုပေးဆပ်ဖို့တွေ့လူဖြစ်လာတာလားမေးကြည့်ပါတကယ်တော့ပိဿဘုဒ္ဓလူဖြစ်လာတာမဟုတ်ဘူးဒါပေမဲ့လူဖြစ်ပြီးမသိလို့သူတို့ပေးနေရတာပေးဆပ်တာနဲ့ပေးတတ်တာမတူဘူးနော်ပေးတတ်တဲ့ဘုအဲ့လိုမဟုတ်ဘူးပေးတတ်တဲ့ဘုက duties and obligations လို့ခေါ်တယ်တာဝန်နဲ့ဝတ္တရားသိပြီးတော့လေလူဖြစ်နတ်ဖြစ်မြမဖြစ်မှဒီနိဗ္ဗာန်ဒီတန်းနေတဲ့ပုဂ္ဂိုလ်မှာအဲ့ဒါကပေးတတ်တယ်လို့ခေါ်တယ်အခုပေးဆပ်နေကြတာလေအသက်40တာပြောရှိတယ်နော်ဒီသားတော့ကိုပြည့်ကြည့်ပုံနေကြဘူးအသက်40ရောက်ပြီဒီသားကနောက်ထပ်မိမတရားယူပြန်ပြီတဲ့မိမယူလိုက်ပြီဆိုတဲ့အခါကြီးသူအသက်20မှာမိမယူတယ်သူရဲ့သားတရားဖြစ်တယ်ကိုယ့်ရဲ့ညီပေါ်တော့ကို20ချင်းတယ်အသက်20ချင်းတယ်ကိုယ့်တဲ့ဘယ်လောက်ရှိပါ60သေးဝဲရှိတော့တာပေါ့ဒါဘေးကရှိတဲ့လူတွေကိုခိုင်စားတာပဲပြီးတော့တကူခိုင်ရတယ်ဘာပါသေးဘူးသူရင်သားရင်ပေါ်တော့နံပါတ်1ကိုယ့်ရဲ့သားကကိုယ့်ရဲ့ချိန်23နဲ့ပြီးတော့ကိုသားမွေးထားတဲ့သူသားကိုမြေးကိုပါကိုအထိတ်တယ်ပဲเนาะ20 40ကုန်ကမှလည်းကိုပြအခုစေဘချန်တဲ့ကိုလေးဒီတိုင်းပဲကိုတို့ထင်တာမဟုတ်ဘူးပြအသေးကျွဲတတိကတော့အချိန်မျိုးထွက်သွားမှာကိုတို့ဆိုရင်တတိကိုအလုပ်ထွက်မှာပေါ့သူတို့အတွက်လုပ်ပေးနေရတာဒါဆိုမိသားစုရေးလည်းကိုတို့မပါဘူးစီဝါလည်းကိုတို့မပါဘူးလူမျိုးလည်းကိုတို့မပါဘူးသူများတွေကြည့်ပဲကိုယ်ပါဘူးဆိုတော့ခဏထားအခုတော့ကိုယ်ရေကောင်းတော့မထက်နိုင်ဘူးဘုရားရဲ့ပြီးမှကိုသင်လိုက်တဲ့ချိန်ကဆိုတော့ဒါအခုလိုပဲဒါအခုလိုပဲကုသိုလ်ကုသိုလ်နားလိုက်တဲ့အခါမှာကုသိုလ်ကိုမြင်များလုပ်ဖြစ်တယ်အကုသိုလ်ကိုနည်းနည်းလုပ်ဖြစ်တယ်အရင်ကအကုသိုလ်မြင်များလုပ်ဖြစ်တယ်ကုသိုလ်နည်းနည်းလုပ်ဖြစ်တယ်ရောင်းမြင်ပြင်ဖြစ်သွားတယ်အဲ့ဆိုရင်အရင်အကုသိုလ်များပြီးကုသိုလ်နည်းနေရင်ကြာဖို့များတာပေါ့နော်ဒါထုံးတယ်ပဲလေလူစရိုက်များပြီးတော့လူစရိုက်နည်းတော့ကြာမှာပေါ့အခုကျတော့ကုသိုလ်များပြီးတော့အကုသိုလ်နည်းသွားတာနဲ့ဒီပြန်နေတက်ဖို့များသွားတယ်ကြာဖို့နည်းသွားတယ်ဆိုလိုတာကိုအပြည့်ပြောမယ်လို့အပြည့်ရှာပေါ့မရှိတော့ဘူးဒါကကုသိုလ်သဘောကိုပြည့်ပြည့်စုံနားလည်ပြီးတော့ကိုဘောကိုသုံးချတယ်အနည်းဆုံးဗျာကုသိုလ်တစ်ခုမရှိဘဲနဲ့ကုသိုလ်တစ်ခုမရဘဲနဲ့နေတဲ့နေကိုမဖြတ်ဘူးဘလောက်ပဲသူအလုံးရှုပ်တယ်ပြောဘလောက်ပင်မဲ့တယ်ပြောကုသိုလ်မလုပ်ဘဲနဲ့ညာအရာမဝင်တော့ဘူးလေဒါဘိဓမ္မာတရားတော်ကိုနားတဲ့ပုဂ္ဂိုလ်တွေရနိုင်တဲ့အကျိုးပေါ့နော်ပြီးတော့နံပါတ်4ခန္ဓာမာဘာအကြောင်းကိုသိပြီခန္ဓာဉာဏ်ရောက်ခန္ဓာဉာဏ်ရောက်တရားကိုသိနိုင်ခြင်းတဲ့ဘေးမှာတရားတော်မှာကြောင့်တဲ့ဉာဏ်ရှိတာကိုခန္ဓာတော့ဘာပါလိမ့်ပေါ့အဲ့လိုမျိုးမသိတဲ့ပုဂ္ဂိုလ်တယောက်ကရိတ္တဝိနကမှာလေးဆရာတော်ပြောတယ်ဒါရုပ်ပါဒါနာမဒါရုပ်ပါဒါနာမအဲ့ဒီရုပ်နာနားလည်းပဲနားထဲမှာနားကြီးတော့လေဘလို့မှန်းမသိဘဲနဲ့ဟောနေပြီးတော့တဲ့ပုဂ္ဂိုလ်တွေဆရာပြီးတော့တဲ့ပုဂ္ဂိုလ်တွေအများကြီးပဲအော်တမာတိတော့ရအောင်ရမှာပေါ့နော်ဒါပေမဲ့ဉာဏ်ပေါ်လို့လွယ်ဘူးဒီလိုမျိုးဘေးမှာတဲ့နားကိုတက်ထားရမယ်ဆိုရင်ပေါ့နော်ဒါရုပ်ပဲဒါနာပဲလို့တိလိုက်တဲ့အချိန်ကစပြီးတော့ဒီမှတ်တဲ့ခါမှာလေခန္ဓာ၅ပါးကိုကိုယ်ပြည့်ချမ်းသာသိတာလေဆိုပါစို့ဗျာနာနာကျင်နာကြိုက်တာခဲတာကဟောပြနေတဲ့ဒါရုပ်ပဲအဲ့ဒီဟောပြတာကိုနားနဲ့ကျင်တယ်ကြိုက်တယ်ခဲတယ်လို့လိုက်ခံစားတာဝေဒနာအဲ့နဲ့လေနားနဲ့နားလို့မှတ်တာကပညာသိနေတာကဝိညာဉ်ကြောင်းနေတာကသင်္ခါရဟောဒါမျိုးကိုယ်သွားတာလေတော့စဉ်းစားကြည့်တရားမှတ်စရာမလိုပဲနဲ့တင်မယ်တရားကိုမှတ်ပြီးသားဖြစ်နေတာဒီဇမသမားတွေပဲပြီးတော့မာ
မဲ့ဖို့နိဗ္ဗာန်ကိုလင်းမြင်သောမျက်မှောက်ပြုနိုင်တယ်ဒီကတော့လင်းမြင်တော့ပဲသူကကိရိယာမှာလေကိရိယာဒီနေ့နေလို့ရှိရင်တိတ်မထူဘူးသွားတယ်ကိုသွားလို့နှင်းနေသွားတာလားမြင်မြင်တော့ဘူးမသိဘူးဒါပေမဲ့အဲ့လိုချက်ပြလိုက်တယ်မြင်မြင်သွားတယ်ဆိုမြင်မြင်ရောက်တာပေါ့မြင်မြင်သွားရင်မြင်မြင်သွားတာပေါ့ဒီတိုင်းမှာပဲတဲ့ခန္ဓာ၅ပါးနဲ့ပတ်သက်ပြီးနားလည်တော့တဲ့ပုဂ္ဂိုလ်တွေကြောင့်ယုံနဲ့ပတ်သက်ပြီးပြောတဲ့ပုဂ္ဂိုလ်တွေကပြီးမှတရားတော်ကိုသိပြီးတဲ့နောက်မှာပေါ့နော်ဒီလိုသိလာတဲ့ပုဂ္ဂိုလ်တွေကဘက်ဖို့နိဗ္ဗာန်လို့လေလင်းမြင်မောင်ပြုနိုင်တယ်တဲ့ဟောနိဗ္ဗာန်မှာမသိပဲနဲ့ဗျာဘယ်လိုလုပ်နိဗ္ဗာန်မျက်မှောက်ပြုနိုင်မှာတော့မိမှာပေါ့မပူနဲ့မျိုးနိဗ္ဗာန်ဆိုတာခန္ဓာနဲ့ဝိတ္တနေရာပဲဟောအဲ့ဆိုလို့ခန္ဓာကြောင့်နားလည်လာတဲ့ပုဂ္ဂိုလ်တွေကနိဗ္ဗာန်ကိုလိုလိုမြင်တာပေါ့သိတာပေါ့အဲ့ဆိုလို့အကျိုး၅မျိုးမှာတစ်ချက်ဖွင့်လိုက်မယ်ဒါကလောကီဒါကလောကောဒါကဘုံစံဘုံတော်ကိုအပယ်လေးပုံဖယ်လိုက်အပယ်လေးပုံဖယ်ရင်20နဲ့9ပုံ29ပုံကဘာလဲဆိုရင်လူနတ်ယမလူကတဲ့နတ်က6ယမက20အော်ကဲနေတဲ့ပရမဏတရားကိုဆိုလို့သိခွင့်ရမယ်ပြီးတော့ဘုရားဝါဒကြောင့်ပြည့်စုံနားလည်ပြီးတော့ကုသကုသသဘောနားလည်ပြီးကြိုးစားတဲ့ပုဂ္ဂိုလ်တယောက်ဒီလူနဲ့ယမဖြစ်ခွင့်ရှိတယ်အော်ပြီးတော့ခန္ဓာ၅ပါးကြောင့်သိလာမယ်ပြီးတော့ခန္ဓာ၅ပါးကြောင့်သိတော့မဲ့ဖို့နိဗ္ဗာန်ကိုမြင်မှပြုရတဲ့လောကုတ္တရာသူဒီနိဗ္ဗာန်ကိုကြောင်းမယ်တဲ့အဲ့ဒါစတဲ့လူနဲ့ယမနိဗ္ဗာန်အချက်၄ချက်ကိုရသွားစေနိုင်တယ်တဲ့အဲ့ဒါဗိဓမာတရားတော်ကိုသင်တဲ့ရလာတဲ့ကျိုးပဲရှင်များရဲ့ဒီလိုလိုဒီအခုပြမှာသင်တာတက်တာကြားနေပါပြီဒါအခုလည်းတက်နေစေပါပဲတစ်ခါမှမများပါဘူးမှန်တာပေါ့ကျင့်မှမကျင့်တာကျင့်ပါသုံးပါကျင့်တဲ့ကြည့်ရတယ်သုံးလည်းသုံးရတယ်ကျင့်မသုံးဘူးနေလည်းပဲမဆွဲဘူးဗျအဲကျင့်ရတယ်သုံးရတယ်จิตသုံးမှမှလည်းဒီပုဂ္ဂိုလ်ရောက်ဟာကောင်းတယ်ကြိုးရမှာပေါ့ဒါဆိုရင်အဘိဓမ္မာတရားတော်ကိုသင်တဲ့ပုဂ္ဂိုလ်တွေကမရမလဲလို့လောကစကားနဲ့မေးလာတဲ့ခါမှာပေါ့နော်အကျိုးရစေနိုင်တယ်ဆိုတော့သူတို့ပြောနိုင်ပါတယ်အခက်နေတဲ့ပရမဏတရားကိုသိလာမယ်ပြီးတော့နှစ်ဘုရားဝါဒအကြောင်းကိုနားလည်မယ်သုံးကုသမှုသဘောကိုနားလည်ပြီးကိုယ်ဘောကိုသုံးချနိုင်မယ်ဆိုလိုတာကအပက်ကလုံးအောင်ကြောင်းမယ်လူနဲ့ပြန်မှာပြောင်းလုပ်မယ်ဘယ်သူမှကိုယ်ကိုအပက်ချလို့မရတယ်လို့ဘယ်သူမှကိုယ်ကိုလူနဲ့ပြန်မှာပြောင်းလုပ်ပြီးလို့မရဘူးဒါပေမဲ့အောင်းဝန်းကျင်မကောင်းရင်ဘုရားရှင်ကအတဝနာပါလာမကောင်းတဲ့ပုဂ္ဂိုလ်ပေါင်းနေတဲ့ပုဂ္ဂိုလ်တွေကကောင်းတဲ့အကြောင်းမရှိဘူးဆိုလိုတာကနေတဲ့ပုဂ္ဂိုလ်နဲ့ပေါင်းရင်မမြင့်ဘူးတဲ့မြင့်တဲ့ပုဂ္ဂိုလ်နဲ့ပေါင်းမှမနှိမ့်ပါတဲ့အဲဒါဆိုတော့မြင့်ကျင်တဲ့ဆိုရင်နေတဲ့ပုဂ္ဂိုလ်မပေါင်းတယ်ပေါ့အတွေးကောအလောက်ကပြောဆိုနေတဲ့ပုဂ္ဂိုလ်ဒီဘယ်လိုနည်းနဲ့မှပြည့်တဲ့အကြောင်းမရှိဘူးကုသိုလ်အကုသိုလ်ဆိုတဲ့သဘောတရားကိုမှမသိတဲ့ပုဂ္ဂိုလ်တွေကမှမြင့်တဲ့အကြောင်းမရှိဘူးတချို့ပြောပါလိမ့်မယ်များဓာတုအာနာပါဝါစီတဲ့ဥစ္စာပညာအကုန်မြင့်ပါတယ်ဗျာအဲ့ဒီဘုံတော်ကနေကိုမမြင့်ဘူးအဲ့ဒီလိုသူအတွေးကောင်မှမမြင့်တာသူပြောလိမ့်မယ်လေစီဝါဆိုလောက်ရတယ်ဘာလို့လဲစီဝါကြက်တော့လို့သိရင်စီဝါဆောင်ပါဘူးအာနာဆောင်ပါဘူးဘာလဲပါလဲကုသိုလ်နဲ့အကုသိုလ်ပဲပါတယ်လေအဲ့ဒါကြောင့်ကုသိုလ်ဟာကိုတွဲအသုံးချဖို့တည်တံတဲ့အဲ့ဆိုရင်ကိုယ်ကုသိုလ်တဲ့ပုဂ္ဂိုလ်တယောက်ကလူဖြစ်ဖို့လည်းလွယ်တယ်ပြဖို့လည်းလွယ်တယ်ဇမာဖြစ်ဖို့လည်းလွယ်တယ်ဟောခန္ဓာ၅ပါးအကြောင်းသိရင်မဲ့ဖို့ရောက်ဖို့လွယ်တယ်တဲ့အဲ့ဒါတရားမှတ်တဲ့ပုဂ္ဂိုလ်ကိုသိနေတာပေါ့နော်ဒီလာဝင်တော့မယ်တရားမှတ်တော့မယ်ဆိုတော့ပုဂ္ဂိုလ်တွေနေနေပေါ့နော်ငါတို့ကတော့ဘာမှမသိဘူးနဲ့လုံးမဖြစ်ဘူးဒီမှာလုံးမဖြစ်မှာပေါ့ဒါလည်းဟုတ်တာပဲလေလောတစ်ခုလောတဲ့ပုဂ္ဂိုလ်ကမသိတဲ့လုံးနဲ့စက္ကန့်နဲ့လည်းဘာမှမထူဘူးတချို့ပြောရမှာလားလုံးတဲ့လုံးရသေးတယ်ပြောလည်းပြောခံသေးတယ်မသိတဲ့လုံးတော့လုံးတယ်လေတလုံးလို့ပြောခံတာပေါ့လုံးလို့ပြောခံတာမဟုတ်ဘူးလွယ်လို့အပြောခံတာအဲကြောင့်လုံးပါရမ်းလုံးနဲ့တီးပြီးလုံးမလွယ်ဘူးမသိပဲလို့လွယ်နေတာလေအဲ့ဒါလုံးနဲ့လုံးသေးတယ်ပြောလည်းခံသေးတယ်မလုံးပဲနေနေမှာကောင်းတယ်ပေါ့မလုံးပဲနေလေပို့စိုးလေပဲလုံးတဲ့တခုရတယ်ဝိရိယကျုပ်မသိတော့မရဘူးပေါ့နော်လုံးတဲ့အတွက်အကျိုးတစ်ခုသိရင်အကျိုးတစ်ခုတစ်ခုရတယ်ဒီကထိုင်ကြည့်ဝိရိယကျုပ်လည်းမရဘူးပြီးတော့သိတဲ့ကျိုးလည်းမရဘူးတဲ့
အဲ့ဒါဘေးမှာတရားတော်ကိုနာကြားပြီးတဲ့အချိန်ကစပြီးတော့လောက်ကြပါပြီးပြီးမှလောက်ပါဟုတ်ပြီနော်လောကီလောက်ကိုအကျိုးအားလုံးကိုရစေနိုင်တာအဘိဓမ္မာပဲတဲ့ဟုတ်ပြီအဲ့ဒါအဘိဓမ္မာကဘာတွေလဲဆိုတာဦးဇင်းတို့ခုနပြောခဲ့ပြီးအခုပြန်ပြောပြီးမယ်အဘိဓမ္မာနဲ့ပရမတ်ကိုခွဲမယ်ပြီးမှလို့ဘိဓမ္မာမှာပါတဲ့သဘောတရားလေးတွေကိုဦးဇင်းတို့အသေးစိတ်သင်ပြီးသွားမယ်ပေါ့နော်ဒီနေ့ကတော့ဦးဇင်းတို့အစားဆုံးပြန်တင်ရတာမဟုတ်ဘူးနည်းနည်းအချိန်ကြာလိုက်မယ်ဒါပေမဲ့မနေ့ကနဲ့ဆိုင်တော့အများကြီး straight ပဲဖြစ်သွားပြောမှာပေါ့နော်ကဲခက်မှုလေးတွေပြည့်ရောလာတာပါပဲအော်အဲ့ဒါရင်အဘိဓမ္မာနဲ့ပြမတူသလားမတူဘူးလားဆိုကြည့်အောင်အဘိဓမ္မာပါထူးကြတဲ့သဘောယောလေးနိဗ္ဗာန်ငါပြည့်ညင်ဒါဦးဇင်းတို့နားမှာကြည့်ပါဆိုရင်စိတ်ဆိုတာဖြစ်လာတယ်စေတသိက်ကတွန်းတယ်ရုပ်ကလှုပ်တယ်သုံးဖို့လှုပ်တယ်ရုပ်ကိုဦးဇင်းတို့မြင်ရတယ်စိတ်စေတသိက်ကိုဦးဇင်းတို့မြင်ရဘူးစိတ်ကဖြစ်လာတယ်ဆိုတော့သွားခြင်းစိတ်ပေါ်လာတယ်ဒါသွားခြင်းစိတ်ပေါ်တယ်မသွားဘူးနော်သွားခြင်းစိတ်ပေါ်တယ်သွားခြင်းစိတ်ပေါ်တာဆိုတော့ဘာလို့လဲထိုက်တယ်တွန်းတင်လိုက်တာဒါပဲစေတသိက်ပဲအဲ့ဒါတွန်းတင်တာဦးဇင်းတို့မြင်ရတာကရုပ်ဘာဖြစ်လို့လှုပ်လာအခုဦးဇင်းတို့လှုပ်ပြနေတယ်ဘာဖြစ်လို့လဲဆိုရင်စိတ်စေတသိက်ရုပ်ရဲ့သဘောနားလည်စေခြင်းလို့ဒီလိုမျိုးလှုပ်ခြင်းစိတ်ပဲရှိပဲနဲ့လှုပ်လို့မရဘူးလှုပ်ခြင်းစိတ်နံပါတ်1ပေါ်အဲ့စိတ်ပဲအဲ့ဒါလှုပ်အောင်ဦးဇင်းတို့တွန်းပြရတယ်တွန်းပြီးတော့ပါလေစေတသိက်လှုပ်လာတာကရုပ်ဒါပေမဲ့ဦးဇင်းတို့စိတ်စေတသိက်အားနေပြီတွန်းလိုက်မလှုပ်တော့ဘူးအပိုးရပွားတွေပိုးပွားကိုထားပါကိုအသက်ကြီးနိုင်လေပြောရမလားငယ်တော့လည်းမတူတော့ဘူးပွားတိုင်းမပါတော့ဘူးလေးလာတာအဲ့ဒါချမ်းဖို့ကိုစိတ်သိမ်းပါလေကာယလဝဒစေတလဝဒကာယမုဒ္ဒစေတမုဒ္ဒကာယကမြေတာစေတကမြေတာလာပါလိမ့်မယ်ဆိုအကုန်သင်ပေးမယ်သူမှနုညံမှုတွေပြောပြမှုတွေပေါ်ပေါင်းမှုတွေမရှိတော့တဲ့အတွက်ယုတ်ကြီးကလေးသွားတာတကယ်ရုပ်ကဒီရုပ်ပဲလေဥစဉ်ငယ်လေးတဲ့ဒီရုပ်ပဲငယ်တော့ရုပ်ကနည်းနည်းလေးလေးဦးမှာအသားပြည့်နေတာဟုတ်အသက်ကြီးရင်အသားမပြည့်တော့ဘူးလေအသားမရှိတဲ့အပြင်ပါပဲလေအယုံနာကက်နေတဲ့အသားနေကောင်းတာလေတကယ်ပို့လာမှာပေါ့ဒါမှမပို့ဘူးဘာဖြစ်လို့မပို့တာလဲဆိုရင်ဒီမှာတွန်းအားနေသွားရင်ဘလောက်ပဲရုပ်တွေပေါ့မလှုပ်တော့ဘူးအဲ့ဒါအသက်ကြီးပြီဆိုရင်အဲ့ဘဝလဲနေသူပို့တွေ့မှာပေါ့သူ့မိကြီးအဖိုးရဲ့အဖွားရဲ့မထားခြင်းဘူးလားလို့မေးထားခြင်းတာပေါ့အဲ့ဒါနဲ့ရုပ်ကလေးလိုလားရုပ်ကလေးထားမဟုတ်ဘူးအဲ့ဒီလေးတရားကိုတွန်းနေစတဲ့အားမရှိတော့ဘူးအဲ့ဒါကြောင့်မသွားနိုင်ဘူးအဲ့ဒါကြောင့်နေတော့ပြည်တယ်လစ်ကနေပဲအသက်ကြီးတော့ဘာဖြစ်လဲမပြေးနိုင်တော့ဘူးအဲ့ဒါနောက်ဆုံးဘာဖြစ်လဲစိတ်သွားတိုင်းကိုမပါတော့ဘူးတဲ့မဟုတ်ဘူးစိတ်ကပါတယ်တွန်းအားမရှိတာအဲ့ဒါစတဲ့အားကြောပါအဲ့ဒါစတဲ့ဥစ္စာသိရင်ပေါ်လာပါလိမ့်မယ်ဆိုတော့တလားကြောလောက်သိရင်တော့စိတ်စတဲ့ပြီးအဲ့ဒီများဒီလိုပါလားလှုပ်ရှားမှုတစ်ခုမှဘာတွေပေါင်းလဲဆိုသိသွားတယ်အဲ့ဒါသူများတော့မသိဘူးပေါ့နော်ဦးဇင်းတို့ကျင့်တတ်တယ်ဗျာဘုရားတရားတော်ထဲမှာအကျဉ်းဆုံးတရားတော်ကအဘိဓမ္မာပဲဘာဖြစ်လို့ဆိုတော့ကိုเจ้าကိုပြောပြနေလို့ခက်တာလူတော်တော်များများသူများကြောင့်သားသိတယ်ကိုเจ้าကိုမသိဘူးဦးဇင်းတို့ကလေမြင်လေးကျဲဖို့ပါတရားမို့ပါမျက်စိကနှလုံးရှိတယ်မျက်စိနှလုံးရှိတာအမှားအမှန်ကိုကွက်ချဖို့ပဲမျက်မြင်ဖို့မျက်စိကနှလုံးရှိရတာပြီးတော့နားလည်းနှစ်ဘက်ရှိတယ်ဗျာနားနှစ်ဘက်ကမြင်များနားထောင်ဖို့နှလုံးနဲ့ဒီတိုင်းပဲနှစ်ပေါင်းရှိတယ်မြင်များရှုဖို့အဲ့ဒါမှအစုပ်အားကောင်းပြီးတော့အသက်ရှည်မှလေဒီမှာမြင်များကြားတဲ့အတွက်မြင်များကျင့်လို့ရတယ်လေမြင်များမြင်တဲ့အတွက်မြင်များရှောင်လို့ရတယ်လေနောက်ဇက်ကဘာလဲပါတယ်ဗျမြင်များစားဖို့မဟုတ်ဘူးနော်နည်းနည်းပြောဖို့တဲ့အတိများလာတဲ့ပုဂ္ဂိုလ်ပြောကအလုပ်ကိုသိပြီးမလှုပ်ရဘူးလှုပ်ဆိုတာရုပ်ကိုမြင်များမသုံးရဘူးနိဗ္ဗာန်ဆိုတာရုပ်နာမရှိတာနိဗ္ဗာန်တဲ့အဲ့ဒါဆိုကြည့်မယ်စိတ်စေတသိက်ဒါကနာဘာလို့လဲတိတတ်တဲ့သဘော
တရားမှန်တဲ့ပုဂ္ဂိုလ်တွေပေါ့နော်အခုလည်းသိအောင်လို့ပြီးတော့ယောကတော့ဆိုတော့ဘာလို့မသိတတ်တဲ့သဘောမသိတတ်တဲ့သဘောနိဗ္ဗာန်ကယုံနာမရှိတဲ့သဘောယုံနာမရှိတဲ့သဘောပညာဆိုတာကနာမည်ပြီးတဲ့သဘောရှိခြင်းလည်းရှိမယ်မရှိခြင်းလည်းမရှိဘူးဆိုပါစို့ဗျာမရှိဘူးဆိုတဲ့အရာကိုကျင့်ကြံဖတ်မှနာမည်ပြီးတာမရှိပါဘူးဘာလို့နာမည်ပြီးတာဟုတ်မရှိဘူးလေခက်တာအဲ့မရှိဘူးဆိုတာကိုမသိမှဆိုတော့နာမည်တက်ပြီးတော့မရှိဘူးတဲ့ပြန်ကြည့်နာမည်ပြီးအောင်လည်းပဲဘာတော့မရှိဘူးသိတဲ့သဘောကစိတ်စတဲ့ဒါဥပါဟောနာလို့ခေါ်ပြီးတော့မသိတဲ့သဘောကယောအဲ့ဒါဆိုလို့မှာဘာရှိတယ်ဆိုကြည့်ဒီမှာရှိတာကစိတ်စတဲ့ယောရှိတယ်အဲ့တော့သိတဲ့ဒီမှာနာလဲနာတတ်တယ်အဲ့ဒါဘာဖြစ်လို့လဲစိတ်စတဲ့ကသိတတ်တယ်ပြီးတော့ယောကနာတဲ့အတွက်နာမှန်သိတယ်ကြာမှန်သိတယ်မြင်မှန်သိတယ်တဲ့မြင်တာကယောသိတာကနာဟောဦးဇင်းတို့အခုဦးဇင်းနေတာအကြောင်းပါတယ်အခုဘယ်ပုံရှိလဲအခုဦးဇင်းတို့ဖူလေအတန်ထွက်တယ်ဒီတော့အတန်ထွက်လူစင်တော့နာနေတော့ပြီဟောဒီယောကြီးကဘာမှမပြောဘူးဗျာနာလို့မပြောဘာဖြစ်လို့သိတတ်တဲ့သဘောမရှိခံစားတဲ့သဘောမရှိဘူးမယုံရင်တွန်းလိုက်လိုက်ဓာတ်နဲ့ခေါ်လိုက်အာအီမအော်ဘူးဘာဖြစ်လို့မသိတတ်တဲ့သဘောရှိတယ်လို့အဲ့တော့ရုံးမှန်မသိတတ်ဘူးတဲ့ဒါပြင်မဲ့ဦးဇင်းတို့ကတက်ရှိနေတဲ့မဲ့ကွာသွားတယ်တက်ရှိဆိုရင်ရုပ်နာတွဲရဲ့တက်မဲ့ဆိုရုပ်သိတယ်အဲ့ဆိုရင်ရုပ်နာတွဲတဲ့သဘောကကံရဲ့စိတ်ရဲ့ဥဒွေအာရရဲ့အချက်၄ချက်ပေါင်းထားမှအသက်ရှင်လာဒါပေမဲ့တက်မဲ့သိတတ်ပြီးတစ်ပင်လို့ပေါ့နော်သူကတော့ဥဒ္ဒဇာလို့ခေါ်တယ်လေတဲ့တိုင်းမှာရေတဲ့ရှိမှရေတဲ့ရှိမှအဲ့ဒါတစ်ပင်ကရှင်လာအဲ့ဒါကြတော့ပါလေဥဒ္ဒဇာရုပ်ဥဒ္ဒဇာပြည့်တဲ့ရုပ်ဒါပေမဲ့ no more feeling ဘယ်လုံးမှခံစားချက်မရှိဘူးကြတဲ့ချိန်တစ်ပင်ကိုခေါက်ကြတဲ့ချိန်တစ်ပင်ကိုနှုတ်အာဤနိုင်တာငါ့ကိုမတို့ပါနဲ့ငါ့ကိုဒုက္ခမပြီးပါနဲ့ဘယ်တော့မှပြောဘာဖြစ်လို့သိတတ်တဲ့သဘောမရှိလို့တဲ့ဟောအဲ့ဒါဆိုဦးဇင်းတို့မှကြည့်လိုက်မှဆိုရင်ဦးဇင်းတို့ဒီတက်ရှိဖြစ်တဲ့အတွက်စိတ်စရတဲ့ယောဆိုတဲ့သုံးခုရှိတယ်အဲ့ဒီစိတ်စရတဲ့ယောသုံးခုရှိတဲ့ပုံကိုဘာခေါ်လဲအခုဦးဇင်းတို့လူလို့ခေါ်တယ်တကယ်တော့ဗျာခွေလည်းပဲစိတ်စရတဲ့ယောရှိတာပဲလူလည်းပဲစိတ်စရတဲ့ယောရှိတာပဲပြီးတော့နတ်လည်းပဲစိတ်စရတဲ့ယောရှိတာပဲပြမလည်းပဲစိတ်စရတဲ့ယောရှိတာပဲစိတ်စရတဲ့ယောသုံးခုစလုံးရှိတဲ့ပုံကိုရင်တူဘာဖြစ်လို့လူလို့ခေါ်တာလဲဆိုရင်ဒါနာမည်ပေးလိုက်တာစိတ်တဲ့ယောပါရနဲ့တူတူပွားတယ်ဒါပေမဲ့တဲ့အတိမတူတဲ့အတွက်လူတဲ့တကူရှိတဲ့အတွက်နတ်တဲ့ကြောပါစာအိတ်တာမို့လို့ခွေးတဲ့စိတ်တဲ့ယောရှိအောင်နဲ့လူထူးခြားပြောင်းမဖြစ်ဘူးဒါစိတ်တဲ့ကိုနားလည်ပြီးကုသိုလ်ကုသိုလ်လုံးနေမှထူးခြားတဲ့ပုံတွေကဖြစ်တာအဲ့ဒါပြီးမှသဘောကငါ့ကိုရတဲ့စိတ်ရဲ့စိတ်တဲ့ရဲ့ယောရဲ့နေလန်ပြင်းရဲ့ဆိုတော့ငါ့ကိုရှိတဲ့ဘုံစလုံးမှာရှိတာကစိတ်ရှိတယ်စိတ်ရှိတယ်ယောရှိတယ်အာမူရင်အဲ့စိတ်တဲ့ယောချမ်းမှကမ္မသွားတာကလူနဲ့ဒါဆိုတော့မှာပြီးမှလည်းကြည့်မယ်ဆိုရင်ပြီးမှလေးခုရှိတယ်စိတ်တဲ့ယောပညာရှိတယ်ဒါပေမဲ့အဲ့ဒါမှမရှိဘူးအော်ဒါဆိုတော့ပရမတ်တဘောတရားကိုကြည့်မယ်ပရမတ်ဆိုတော့ဖောင်းမပြင်းမှန်ကန်တဲ့ဘောလို့ခေါ်တယ်အဲ့ဒါဆိုတော့ကြည့်ရအောင်ပရမတ်တရား၄ပါးရှိတယ်ပညာနဲ့ပရမတ်ကိုပွက်လိုက်မှာပေါ့နော်စေစရတဲ့ယောနိဗ္ဗာန်ကပရမတ်နဲ့နံပါတ်5ပညာကပညာတဲ့ဒါတော့ပညာပရမတ်ဆိုတာမှန်ကန်တာမှန်ကန်တယ်ကြောင်းလည်းမဟုတ်မရှိဟောဦးဇင်းစိတ်ကြည့်အောင်ဦးဇင်းမှာစိတ်ကြမှာလေလောဘမှုစိတ်ပေါ့နော်လူကျင်တဲ့စိတ်တွေရှိတယ်ဦးဇင်းကပဲလူကျင်တာမဟုတ်ဘူးလေလူမှန်လူကျင်တာပဲခွေးမှန်လည်းလူကျင်တာပဲဒါပေမဲ့ကံမတူဘူးဆိုပါလို့ဗျာခွေးလူကျင်တာတစ်မျိုးလူကျင်တာတစ်မျိုးရုပ်ကိုလူကျင်တာရင်တော့မတူဘူးပေါ့ဒါပေမဲ့စိတ်ကိုကြည့်လိုက်လေလူကျင်တာရင်တူတူပဲဦးဇင်းတို့ကြတော့ပါပဲကြက်သားကိုစားခြင်းတယ်ပေါ့ခွေးကြတော့ကြက်ရွစားခြင်းတာပဲလေစားခြင်းတာရင်တူတူပဲလေဗျာ
အဲ့မှာသူတို့ကန်လိုက်ခွေးမလို့ကျေးရွေးတယ်ပေါ့လူမို့လို့အသားစားတယ်ပေါ့ဒါကန်ကြည့်ပြောတာလေဒါပေမဲ့စားကျင်တာချင်းတူပြီးတော့လောဘချင်းတူတယ်ပြောလို့မရှိဘူးအောင်မှန်ကန်နေတယ်ခွေးမှာပြည့်တဲ့လောဘသူကပြည့်တဲ့လောဘတူတူပဲကြည့်တာနဲ့သိတာပဲကွာသွားတာပုံမှန်ပြည့်တဲ့လောဘနဲ့ဒီမှာပြည့်တဲ့လောဘနဲ့တူတူပဲကြည့်တာသိတာပဲကွာသွားတာဘာဖြစ်လို့ကြည့်ဘာဖြစ်လို့သိတယ်ထိနိုင်ရင်သိတယ်မထိနိုင်ရင်ကြည့်တယ်အဲ့မှာလောဘပဲပြီးတော့စစ်တဲ့လောဘရှိတဲ့ပုဂ္ဂိုလ်နဲ့လောဘရှိတဲ့အာရုံတွေသွားတာမယ်လေဆိုပါစို့ဗျာရုပ်ရှင်ကြည့်ခြင်းနဲ့ရုပ်ရှင်ရှိတဲ့နေရာသွားမှာပေါ့ဟုတ်တယ်မှာတုံးတာပဲလေဒါဆိုလောဘရှိတဲ့အာရုံကိုကိုယ်စနဲ့ဒီနဲ့စားခြင်းနဲ့ဆိုအစာရှိတဲ့နေရာသွားတာပဲလေရှိတဲ့လေးပဲတော်သွားတာအဲ့ဒါပါတုံးတာကစစ်တဲ့ပြောလို့မရှိဘူးလူမှလည်းလိုချင်တဲ့အရာရှိတဲ့နေရာသွားတယ်လို့ဒီတဲ့နေနဲ့အလုပ်လုပ်တယ်လေဘာလို့လုပ်တာလဲပတ်စံပေါရှာတာပဲလေအဲ့လောဘကိုလောဘနာလိုက်ပြီးတော့လှုပ်တာပဲဟာဟိုတိရစ္ဆာန်တွေဒီတိုင်းပဲပေါ့သူတို့လည်းစားလာရင်သွားရှာမှာပဲလေဒါကြောင့်မို့လောဘပြောင်းလဲမှုမရှိတယ်လို့တဲ့ပြီးတော့စစ်စစ်တွန်းကန်လို့ရှာမှာလည်းပြောင်းလဲမှုမရှိဘူးတဲ့နောက်ဆုံးပါလေရုပ်လည်းဒီတိုင်းပဲရုပ်လည်းပြောင်းလဲမရှိဘူးပြောင်းလဲမရှိဆိုဟာဟောက်ပြန်တယ်ပေါ့မဟုတ်ဘူးလေဟောက်ပြန်တဲ့တော့လွယ်တယ်ဘာမှမရှိဘူးလေအမြဲတမ်းဒီပုံနဲ့မျိုးလို့အမြဲတမ်းအေးနေအမြဲတမ်းပူနေပူလိုက်အေးလိုက်ဒါကြောင့်တော့ပြောင်းလဲမှုမရှိဘူးတဲ့အမြဲတမ်းမှတ်ခဲ့နေတယ်ဒါမဲ့ကျင့်ရမှန်ရှာပါပေါ့နော်ရုပ်ဒီဟောက်ပြန်တဲ့သဘောရှိတဲ့ပရမတ်နာကမဖောက်ပြန်တဲ့သဘောရှိတဲ့ပရမတ်မဖောက်ပြန်တဲ့မှန်ကန်တာစိတ်စစ်တဲ့ဟောက်ပြန်ပြီးမှမှန်ကန်တာကရုပ်ဒါတော့ကွာသွားတယ်ဟောက်ပြန်မှန်ကန်တာပါဆိုအပူအေးပြောင်းလဲနေတယ်ဒါပေမဲ့အပူကအပူပဲအေးပဲဒါပေမဲ့ပြောင်းလဲနေတယ်ပြောင်းလဲပြီးတော့မှန်ကန်တော့လို့ရုပ်ဒီဟောက်ပြန်ပြီးမှန်ကန်တဲ့သဘောနာမ်ဒီမဖောက်မပြန်မှန်ကန်တဲ့သဘောဟောနိဗ္ဗာန်ပြောကြတယ်လို့ဗျာလုံးဝမဖောက်မပြန်မှန်ကန်တဲ့သဘောစစ်ပဲတဲ့။အော်ဒါဆိုလို့ခန္ဓာမှာပေါ့နော်စိတ်စစ်တဲ့ရုပ်အမှုကြီးတယ်။နိဗ္ဗာန်ထွက်ရင်လေးကိုအဲ့ဒါဒီတောင်းတမှုမရှိဘူးတဲ့အဲ့ဒါပါဟောပရမတ်လို့ခေါ်တယ်တဲ့။အော်ပြင်းညံကြတော့ပြောင်းလဲတယ်ဗျာအမေတယောက်ထမနာမည်မနေဘူးကိုပြထားတာမဟုတ်ဘူးသဘာဝပြထားတာအဲ့ဒီအမေကယောက်ျားရပြီဆိုရင်အိမ်ထောင်သေးယောက်ျားမရခင်အပြိုတော်မှနာမည်မျိုးနဲ့တကယ်ကြီးခေါ်တာနာမည်တစ်မျိုးတချို့တည်းရှိမှာဘုသောမှာမဆာဘူးလို့ခေါ်ကြတာပဲလေဒီလိုမြင်းလေးတဲ့ဘုသောမှာမဆာဘူးပဲပုံတယ်ဒီလိုတယောက်ကိုနာမည်မျိုးရောက်တဲ့ခါမှာသူဒီရရှိဖြစ်မဲ့ဆိုရင်သူ့ကိုဘုသောမှာမဆာဘူးလို့မဒီလိုခေါ်လို့မရတော့ဘူးမွေးနာမည်ကိုပေါ်ပြရတယ်သို့မဟုတ်အရာရှိနာမည်ကိုပေါ်ပြရတာမျိုးအဲဒါကိုပညာဆိုအမြဲတမ်းကြောင်းလဲနေပါတယ်တဲ့အမြဲတမ်းမှန်ကန်တဲ့သဘောတည်းမှာပညာမပါပါဘူးတဲ့အပေါင်းမပြန်မှန်ကန်တဲ့သဘောဒီစိတ်နေပဲဟောက်ပြန်ပြီးမှန်ကန်တာကယောဒါမဲ့သူအပေါင်းပြရတယ်မပေါင်းမပြန်မှန်ကန်တဲ့သဘောဒီပရမတ်လည်းကိုကြည့်တယ်စိတ်ယောနေပဲစိတ်ကမပေါင်းမပြန်မှန်ကန်တယ်လို့နိဗ္ဗာန်လည်းမပေါင်းမပြန်မှန်ကန်တဲ့ယုတ်ဒီဟောပြန်ပြီးမှန်ကန်တဲ့အတွက်ဉာဏ်ရလိုက်ပြီးတော့ပရမတ်လို့သူကသုံးပါးဉာဏ်ဒီမဖောက်ပြန်ဘူးဒါပေမဲ့မမှန်ကန်ဘူးဉာဏ်ဖောက်ပြန်လို့မရှိဘူးဒါပေမဲ့မှန်ကန်ဘူးလုံးဝမရှိဘူးမြေနဲ့ပြောင်းလဲနေတယ်ဆိုတော့ရန်ကုန်တိုင်းဗမာမရှာလို့မရဘူးအဲကြောင့်သူကမြို့နယ်လိုက်ဘာမြို့နယ်အဲ့မြို့နယ်ပေါင်းလာတာကိုရန်ကုန်တကယ်လို့တော့ရှိတာလည်းမဟုတ်မရှိတာကိုဟုတ်လို့ပြီးနာမည်ပေးရုံကပြင်ရမယ်တဲ့ဒါဆိုရင်စဉ်းစားကြည့်ဦးဇင်းတို့မရှိတဲ့အရာနောက်ကိုလိုက်တဲ့ပုဂ္ဂိုလ်တရားရှိလာတဲ့အကြောင်းမရှိဘူးတဲ့ဆိုတော့သာသမီဇနီးမြတ်ပစ္စည်းဥစ္စာသာသမီဇနီးပြီးတော့ယောက်ျားပြီးတော့ဥစ္စာသားဆိုတာမရှိဘူးသမီးဆိုတာမရှိဘူး just name it နာမည်ပေးထားတာလေယောက်ျားလေးကိုပေါ့သားပဲမိန်းကလေးကိုသမီးတဲ့ယောက်ျားရရင်ဇနီးမိန်းမရရင်ယောက်ျားအဲ့လိုပြောတာကိုပြီးတော့စီဝဥစ္စာအဲ့ဒါအားလုံးဒီရှိတာမဟုတ်ဘူးမရှိတာကိုနာမည်ပေးထားတာဒါပေမဲ့လူတွေရဲ့သဘောကရှိတဲ့စိတ်ရုပ်နိဗ္ဗာန်ကိုမရှာဘူးမရှိတဲ့ဉာဏ်ကိုရှာတဲ့အတွက်
ဘယ်တော့မှမပြောအသက်သာတည်သွားတယ်အဲ့ပုဂ္ဂိုလ်ပြည့်တယ်တော့မရှိဘူးဒီသဘောပရိမင်းချုပ်ခန်းတော့ကြားဖို့မှာပေါ့နော်သဘောပရိမင်းရတယ်သူကတရားမင်း38လောက်သက်ရှိတဲ့ပုဂ္ဂိုလ်ပဲသူကလေတရားပြည့်လုံးတဲ့ပုဂ္ဂိုလ်တရားမို့လို့တဲ့နတ်ပြည်ကိုခေါ်ပြီးတော့ပေါ့နော်နတ်တွေကသူ့ကိုကိုယ်ဝဲတယ်အော်တရားပြည့်တဲ့လူကြီးပေါ့လေတရားမင်း20 30 40စသည်ဖြင့်ပေါ့တပြည့်ပြည့်နဲ့နှစ်ကြာလာတယ်တဲ့တရားမင်း30 60မြောက်ရောက်တဲ့အခါမှာပေါ့နော်အားမရဘူးလေတော်ရင်သာနတ်ပြည်မှာတဝက်ကိုသူပဲပိုင်ရတယ်သူကတဝက်တရားတဝက်ငါတဝက်တော့မပိုင်နိုင်ဘူးအကုန်ပိုင်နေတာအော်တရားလောက်ကြံမယ်ပေါ့လေလောက်ကြံမယ်ဆိုတဲ့စိတ်နဲ့ကျူစားတော့လေနတ်တွေကလူသားလို့မသေးဘူးလေဗျာလူနဲ့တိရစ္ဆာန်ကိုသာလူသားလို့သေးတာမျိုးအဲဒါကြောင့်နတ်တွေလူသားလို့မသေးဘူးဟောဒီလိုမျိုးကိုချင်းတရားမကောင်းတော့တဲ့လူကိုပြန်ပို့လိုက်တယ်သူဒီစီဝါဥစ္စာပဲလေချမ်းသာမှုအဲ့ဒါနဲ့လူမျိုးပြန်ရောက်ပေါ်လေ30% မြောက်တရားကိုပြန်ပို့လိုက်ရတာလူမျိုးအဲ့ဒါနဲ့သူရဲ့သားကိုခေါ်ပြီးတော့သားငါမှတ်တမ်းလေးရေးတာလောဘရဲ့အလိုကိုဖြည့်လို့မပြည့်နိုင်ဘူးဆိုတာကိုလူတွေသိစေချင်တယ်တဲ့ငါဆိုတဲ့ဘင်းတဲ့ဘာတည်တဲ့လောဘကြီးလွန်းတဲ့လောဘကိုဖြည့်လွန်းတဲ့အတွက်မပြည့်နိုင်လို့သေသွားပါတဲ့ဆိုတဲ့အကြောင်းရေးထားတဲ့မှာတဲ့ဩဥစ္စာစီဝါဆိုတာကရှိတာမဟုတ်မရှိတာပြညာသတ်မှတ်ထားတာမရှိတာကိုတက်တာပြီးရှာနေဖို့အသက်သာသိမယ်ဘယ်တော့မှတွေ့မှာမဟုတ်ဘာဖြစ်လို့မတွေ့ရလဲမရှိလို့ပေါ့အဲ့ဒါမို့ဘယ်လိုအရှိချမ်းသာနဲ့တိချမ်းသာပွာတယ်အဲ့မှာသုံးတာကဝိရိယဒုက္ခနဲ့တန်တိဒုက္ခပေါ့နော်ဝိရိယဒုက္ခဆိုတာလှုပ်ရှားပြီးမှခံစားတဲ့ချမ်းသာမျိုးအစစားရတဲ့ဘယ်ဝါပရိစိတ်ချမ်းသာလိုက်တာဝါမျိုးပြီးမှချမ်းသာတဲ့ချမ်းသာမျိုးဝါမျိုးလာတာအမြင်နဲ့ပြောအောင်ပေါ့နော်အဲ့စားရရအောင်အလုပ်သွားတယ်ပိုက်ဆံရတယ်အဲ့ပိုက်ဆံနဲ့ဝယ်ရတယ်ဝယ်ပြီးချဲရတယ်ဒီလိုလှုပ်ရှားပြီးမှချမ်းသာတယ်လို့ပြောတာကိုဝိရိယဒုက္ခလို့ပြောတာသုံးတယ်တဏှိဒုက္ခကျတော့လှုပ်ရှားပဲနဲ့အတိနဲ့ငြိမ်းချမ်းတာကိုပြောတာပစ္စည်းဥစ္စာဆိုရှိမှမရှိပဲနဲ့ပြညာလူကလူတွေသမတ်ချက်ပိုက်ဆံတွေတိုင်းလေတစ်ဆက်တရားတစ်ထောင်စတွေသတ်မှတ်ထားတာလေဒီသမတ်ချက်ကိုလည်းပြညာတော့လက်တွေတွေအဲ့ပုဂ္ဂိုလ်တွေကမြင်ချင်ကိုတော့မှညမှာမဟုတ်ဘူးတဲ့အသက်သာတည်သွားမယ်တဲ့ပြေဝမှုဘယ်တော့မှညနိုင်မှာမဟုတ်ဘူးတဲ့အဲကြောင့်ကိုယ်ကလေးတစ်ခါတော့ပေါ့နော်အခုလူဘွားလေးတစ်ခါတော့ရတယ်ရင်းကလည်းရခဲ့ဘူးမှာပါဒါပေမဲ့တော်တော်တွေ့ရင်မှတွေ့မှာပေါ့နော်အခုလိုမျိုးတော်တော်နဲ့တွေ့ကြုံနေတယ်အပြီးမှတရားကိုလည်းနာကြားတရားကိုရတဲ့ကာလမှာပေါ့နော်အရှိကိုလည်းရှာပါမရှိတာလည်းရှာပါအရှိရှာတာအတိနဲ့ရှာရတယ်အဲစိတ်စေတဲ့ရုပ်ကိုရှာရတယ်စိတ်စေတဲ့ကစိတ်စေတဲ့ရုပ်ကယုံနံလေအဲ့ဒါယုံနံကိုဘာလဲရှာအတိနဲ့ရှာရတယ်ယုံနံကိုအတိနဲ့ရှာတဲ့ပုဂ္ဂိုလ်တရားတန်တိဒုက္ခခေါ်တဲ့မလှုပ်နဲ့ငြိမ်တဲ့ချမ်းသာကိုရမယ်တဲ့ပြီးတော့အရှိကိုလည်းရှာပါဒါပြည့်ရင်အရှိဆိုတာတကယ်ရှိတာမဟုတ်ဘူးလူတမန်တော်တာကိုအဲ့ဒီအရှိကိုရှာတာလဲဆိုတော့လူရတဲ့မှာလေလူရဝင်ဖို့အတွက်အဲ့ဆံမရှိလူကအဖက်မလုပ်ဘူးဗျလူဝမှာပိဿံမရှိရင်အဖက်မလုပ်တဲ့အတွက်အရှိကိုရှာရတယ်သံဃာမှာအသိမပါရင်ကံကအဖက်မလုပ်အပက်ခြားတတ်တာဖြစ်တဲ့အတွက်အသိကိုလည်းရှာရတယ်ဒါကြောင့်မို့သံဃာဖြစ်သွားခြင်းနဲ့အသိနဲ့အရှိကိုရှာပါတဲ့ပြီးတော့ဘဝမှာအစဉ်ပြည့်ပြည့်နဲ့လူချင်းချင်းခံပြီးတော့လှုပ်ရှင်တာလုပ်ဖို့ပြီးတော့ကုသိုလ်မြင်မြတ်လုပ်ဖို့ဆိုရင်မရှိတာကိုလည်းရှာပါတယ်မရှိတာကပြင်းပြန်ရှိတာကပရမတ်ဒါဆိုလို့အခုဒီနေ့သင်လိုက်တာပေါ့နော်အဘိဓမ္မာတရားကိုသင်တာကအဘိဓမ္မာသင်္ကာခုရှိပါတယ်စေစေတဲ့ယောနိဗ္ဗာန်ပြညာငါ့ကိုပရမတ်က၄ခုစေစေတဲ့ယောနိဗ္ဗာန်ပရမတ်ဒါဆိုလို့မရှိတာပရမတ်နဲ့ကြည့်မယ်ဆိုရင်၃ရှိမယ်စေစေတဲ့ယောရှိမယ်ဘိဓမ္မာနဲ့ကြည့်မယ်ဆိုရင်စေစေတဲ့ယောပြညာရှိမယ်ဥစ္စာမှမရှိတာတော့နိဗ္ဗာန်ပဲစိတ်ဆိုတာဘာလို့သဘောလို့ဆိုရင်ဖြစ်လာတဲ့သဘောမျက်စိရှိတော့မြင်ရင်စိတ်ဖြစ်လာတယ်နားရှိတော့ကြားခြင်းစိတ်ဖြစ်လာတယ်ဘလို့ပဲမျက်စိကန်းနေပြီစေသူများမြင်တယ်လို့ပြောတာကြားတာနဲ့သူမှမြင်ခြင်းစိတ်ကဖြစ်တယ်ဒါကမြင်ခြင်းစိတ်တော့ဖြစ်တယ်ပေါ့နော်မြင်လို့
မရဘူးဒါမှမဟုတ်တော့ကောင်းတယ်ဖြစ်လာတဲ့အရာကိုဖြစ်အောင်လုပ်ရတယ်မြင်တယ်ဒါဆိုရင်မြင်ခြင်းနဲ့မြင်အောင်လုပ်တယ်မြင်တယ်ကြားခြင်းနဲ့ကြားလို့တယ်ကြားတယ်အနံ့ရခြင်းနဲ့ရအောင်လုပ်တယ်ရတယ်စားခြင်းနဲ့စားအောင်လုပ်တယ်စားတယ်သွားခြင်းနဲ့သွားအောင်လုပ်တယ်သွားတယ်အိတ်ခြင်းနဲ့အိတ်အောင်လုပ်တယ်အိတ်ရတယ်ဒါသုံးခုစိတ်စေတသိက်ရုပ်စိတ်စေတသိက်ရုပ်အဲဒါစေတသိက်ရုပ်ဆိုတာသူကြောင့်ပြောပါလိမ့်မယ်ငါကြောင့်ပြောတာလေဟောနေတဲ့ငါရှင်းနေတာစိတ်စေတသိက်ရုပ်ပါပြောပြီးဘာမှမရှိပါလားဟောဒါသိသွားတာပေါ့နော်အဲဒါဒီနေ့ဦးဇင်းတို့သင်လိုက်တာကဘုရားအဘိဓမ္မာအဘိဓမ္မာအဘိတော့တာတော်နဲ့ထူကြတယ်ဓမ္မကသဘာဝတာတော်ထူကြတဲ့သဘာဝဘယ်တဲ့တာတော်ဒါလဲဆိုရင်ဝိနည်းတုတ်တန်တဲ့တာတော်နဲ့ဝိနည်းတိယဟတာနေများပါလိုက်နာတဲ့အရာဒါစီကံတုတ်တန်သည်ဆိုင်ရာပုဂ္ဂိုလ်ယူပြီးဟောတဲ့တရားဒါကဖြစ်စဉ်တဲ့ဝိနည်းကိုသိတဲ့ပုဂ္ဂိုလ်ကတတိအားကောင်းတယ်တုတ်တန်သိတဲ့ပုဂ္ဂိုလ်ကတတ္တာအားကောင်းတယ်အဘိဓမ္မာကြတော့ပုဂ္ဂိုလ်တခုတရားကိုယူပြီးဟောတာမဟုတ်တဲ့အတွက်ပညာအားကောင်းတယ်တဲ့ပညာအားကောင်းလာတဲ့ပုဂ္ဂိုလ်တွေအမှန်မှန်သိလာတဲ့အခါမှာစိတ်စေတသိက်ရောနိဗ္ဗာန်ပညာဘိဓမ္မာဆိုငါမျိုးရှိတယ်ဘိဓမ္မာပရမကစိတ်စေတသိက်ရောနိဗ္ဗာန်ဆို၄မျိုးရှိတယ်ဒါပေမဲ့စိတ်စေတသိက်ရောနိဗ္ဗာန်ဆိုတဲ့ပရမတ္တတရား၄ပါးရှိမယ်ငါမှာတော့စိတ်စေတသိက်ရောပဲရှိတယ်ဘိဓမ္မာနဲ့ကြည့်မယ်စိတ်စေတသိက်ရောပညာရှိတယ်စိတ်ဆိုတာဖြစ်လာတာပဲမျက်စိရှိတော့မြင်နေတာတော့ဘာဖြစ်လဲဖွင့်တော့မြင်တယ်မျက်စိမှလာမှစိတ်စေတသိက်ရောသုံးရှိတယ်လို့နားမှာလည်းစိတ်စေတသိက်ရောသုံးရှိပါလားတကယ်နေ့စဉ်လှုပ်ရှားတဲ့ဘဝမှာငါဆိုတာမရှိပဲနဲ့စိတ်စေတသိက်ရောသုံးဖို့ရုံနဲ့သဘောတရားပဲလှုပ်ရှားနေမှာလို့သိလာတဲ့ပုံစံတရားမှာ net touch ခေါ်တယ်ဆိုတော့မရှိတော့ဘူးဆိုတော့မရှိရင် no attack တောင်းတဲ့တရားတိုက်ခိုက်စရာမရှိဘူးအဲဆိုရင်လိုအပ်ရင်ကူညီတယ်ပြီးတော့ပြည့်နေရင်ချမ်းသာစေခြင်းတယ်တဲ့အဲဆိုရင်မေတ္တာနဲ့ကရုဏာအသုံးချပြီးတော့ပို့တယ်ပေါ့ဒါကစိတ်စေတသိက်ရောက်နိဗ္ဗာန်ကတရားသဘောပညာကလောကသဘောတဲ့အဲဆိုရင်တရားသဘောရောလောကသဘောရောနားလည်တဲ့ပုဂ္ဂိုလ်တွေကလူဝင်ဆက်တယ်တဲ့လူဝင်ဆက်ရင်တဏ္ဍာမှာလည်းသွားတာကိုသိပြီမှာပေါ့နော်အဲကြောင့်မောလေးတစ်ခုရတဲ့အခါမှာပေါ့နော်စိတ်စေတသိက်ရောက်နိဗ္ဗာန်ပညာလို့ခေါ်တယ်ပြီးတော့မှတရားသဘောလည်းသိအောင်ပြီးတော့စိတ်စေတသိက်ရောက်နိဗ္ဗာန်ခေါ်တဲ့ပရမတ္တတရားကိုလည်းသိအောင်ကြိုးစားနေဘောဖြတ်တန်းကြပါဖြတ်တန်းတိုင်းပဲယုံနာသဘောကိုတူထွင်သိမြင်ပြီးတော့ယုံနာပြီးတဲ့နိဗ္ဗာန်ကိုလင်းမြန်စွာမြဲမှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း